လွတ်လပ်တဲ့အာရှတန် RFA ရဲ့ဒီကနေ့ညနောက်ဆုံးရသတင်းတွေထဲမှာ Writers အမှုရဲ့တရလူပြသက်တဲ့ဒူရဲမှုမိုးရံနိုင်ရဲ့မိသားစုဝန်ထမ်းလိုင်းကန်းကနေပြောင်းရွှေ့ရတဲ့သတင်းဟန်တာရီဦးဝင်းတင်ကွယ်လွန်ခြင်း၄နှစ်ပြည့်အခမ်းအနားကျင်းပတဲ့သတင်းစတဲ့သတင်းတွေကိုနားဆင်ကြည့်ရှုရမှာဖြစ်ပါတယ်မင်္ဂလာပါခင်ဗျာဒီကနေ့2018ခုနှစ်ဧပြီလ27ရက်မြန်မာတက်ခွေ1380ခုနှစ်ကစုံလာဇန်9ရက်စနေနေ့ညပိုင်းလွတ်လပ်တဲ့အာရှတန် RFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရန်ကုန်မြို့ RFA ရုံးခွဲကနေထုတ်လွှင့်နေပါပြီကျွန်တော်ကတန့်စင်ဦးပါမင်္ဂလာပါရှင်ကျမသီရိမင်းစင်ပါဒီနေ့အတွက်သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင် Writers သတင်းနောက်နှုတ်ဦးကိုထောင်ချောင်းဆင်ဖမ်းခဲ့တယ်လို့တက်တဲ့ထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရံနိုင်ရဲ့မိသားစုကိုနေပြည်တော်ကရဲဝင်တဲ့လိုင်းကန်းကနေပြောင်းပေးဖို့ဒီကနေ့မနက်မှာအကြောင်းကြားလာတယ်လို့ဒူရဲမှုမိုးရံနိုင်ရဲ့ဇနီးဖြစ်သူကပြောပါရယ်လိုင်းကန်းကနေဖယ်ပေးရမယ်ဆိုပြီးဒူရဲအုပ်တဦးကဖုံးဆက်လာတာဖြစ်တယ်လို့ဒူရဲမှုမိုးရံနိုင်ရဲ့ဇနီးဖြစ်သူဒေါ်တူးကပြောပါရယ်ဒီနေ့မနက်မှာလိုင်းကန်းဖယ်ပေးရမယ်ဆိုပြီးတော့ဖုံးဆက်လာတယ်တမတားကြီးကိုတော့ပြောချင်ပါတယ်မန်တိုင်းလေးဖြစ်ချင်ပါတယ်ကျွန်မယောက်ျားကိုထောင်မကြတယ်လေအမှန်တရားကိုပေါ်ပေါက်စေခြင်းနဲ့ကျမဟိုဖြစ်နေတယ်သူတကယ်လို့ဒီကိစ္စပြီးသွားရင်လည်းကျမတို့ဘာရာတို့မှလည်းမမြတ်တော့ဘာမှမဟုတ်ဖြစ်တော့ကျမတို့ဒီရဲလောကနဲ့ကျမတို့ထွက်ပြီးတော့ထွက်တော့သမတားကြီးမှဒီလိုသူမှကုညီလို့ရမယ်လို့တော့ကျမပြောခုကျမရောက်တာခုဘယ်မှာရောက်မလဲကျမသိဘယ်မှာထိနေရလဲကျမအကြောင်းနေဆက်မှာပဲကျမချက်ရာရင်းပြမှာလည်းကျမမချက်ဒူရဲမှုမိုးရံနိုင်ဖမ်းဆီးခံထားရတဲ့အခြေအနေနဲ့ပတ်သက်ပြီးမြန်မာနိုင်ငံမျိုးသားလူ့ခွင့်ရေးကော်မရှင်အဖွဲ့ဝင်ဦးယူလွင်အောင်ကခုလိုပြောပါရယ်။ကောင်းတော့မန်တူးကြံတကြီးစာကိုကျွန်တော်တို့အလေးနဲ့ထားပြီးတော့မှဥက္ကဋ္ဌကြီးကိုတင်ပြပြီးတော့ကော်မရှင်အဖွဲ့ဝင်စုံကြီးပေါ့နော်။ဘောင်ဝင်ဆွေးနွေးပါမယ်။ဆွေးနွေးပြီးတော့ဒါဘာလုပ်တင်လဲဆိုတော့အဲ့ကြရင်တော့ကျွန်တော်တို့ပြောရင်ကောင်းတာပေါ့နော်။ကျွန်တော်နေတူးသေးပြောဖို့ဒီကိစ္စခက်တယ်။ဥပဒေကြောင်းအရာလဲတရားရုံးပေါ်ရောက်သွားတဲ့ကိစ္စကိုငါပြောဖို့မရဘူး။ဟိုသူ့အနေနဲ့ဒီဖမ်းဆီးခံထားရတဲ့ဘိုးဘူးရဲမှုဒူရဲမှုအနေနဲ့သူ့မှာချင်းချောက်ခံထားရတဲ့ပုံစံမျိုးတွေ့ရတယ်ဆိုလို့ရှိရင်ဒီကားသူနဲ့မတွေ့ရဘူးဆိုရင်ဒါတွေကကျွန်တော်တို့ဝင်တဲ့ဘဝနဲ့ဆိုတာကော်မရှင်အနေနဲ့စဉ်းစားဖို့ကျွန်တော်တင်ပြမယ်ပေါ့ဗျာ။Writers သတင်းနောက်နှုတ်ကိစ္စနဲ့ဆက်ဆက်ပြီးဒူရဲမှုမိုးရံနိုင်ကိုရဲစီကံထိန်းသိမ်းရေးဥပဒေ16ခါဝင်းနဲ့အမှတ်8လုံခြုံရေးရဲတပ်ဖွဲ့ဘက်မှဖမ်းဆီးစစ်ဆေးနေရကနေမင်းညားကလုံခြုံရေးအဆောင်ရှောင်းနဲ့နေရာပြောင်းရွှေ့သွားတယ်လို့သိရပါဗျ။ဘယ်ကိုပြောင်းရွှေ့စစ်ဆေးနေတယ်ဆိုတာကိုမိသားစုဝင်တွေအနေနဲ့မသိရသေးကြောင်းနဲ့မိသားစုနဲ့တွေ့ဆုံခွင့်မရတာ၄လကျော်ရှိနေပြီဖြစ်ပါတယ်။ဒူရဲမှုမိုးရံနိုင်ဟာWriters သတင်းတော်ကိုဝါလုံးနဲ့ပြီးခဲ့တဲ့နိုဝင်ဘာလ23ရက်နေ့ကအင်တာဗျူးဖြေကြားခဲ့သူဖြစ်ပြီးတရားလိုပြတက်တဲ့အဖြစ်မနေ့ကရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာတက်တဲ့ထွက်ဆိုခဲ့တာဖြစ်ပါတယ်။ Writers သတင်းတော်နှုတ်ကိုဘာစာရွက်စာတမ်းမှမပေးခဲ့ကြောင်းအမှတ်8လုံခြုံရေးရဲတပ်ဖွဲ့ခွဲနဲ့ဆိုင်တဲ့စာရွက်တွေကိုပေးပြီးဖမ်းဆီးဖို့ရဲမှုချုပ်တင်ကိုကိုကခိုင်းစေခဲ့ကြောင်းမနေ့ကတရားခွင်မှာထွက်ဆိုခဲ့ပါတယ်။ဒူရဲမှုမိုးရံနိုင်ဖမ်းဆီးစစ်ဆေးခံရတဲ့အမှုကိုတရားမျှတစွာဖြေရှင်းပေးဖို့သူရဲ့မိသားစုဝင်တွေကဒီလာဇန်လောက်ကလေးကနိုင်ငံတော်သမ္မတနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တို့ထံစာပေးပို့ပြီးတောင်းဆိုထားတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်တနိုင်းမြို့နယ်အောင်လော့ကျေးရွာနီးမှာတပ်မတော်နဲ့ KIA တို့မနေ့ကနေ့လယ်ပိုင်းကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ KIA တရင်71အခြေဆိုင်ရာနံပါတ်3မြို့နယ်ကစုံဒေသဘက်မှာလည်းမနေ့ညနေပိုင်းအထိတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။နံပါတ်3မြို့နယ်ကစုံဒေသဘက်က KIA စကန်ကိုလက်နက်ကြီးတွေရဟတ်ရင်တွေနဲ့တိုက်ခိုက်တာတွေအပြင်မြေပြင်တိုက်ပွဲတွေပါဖြစ်ခဲ့တယ်လို့KIA ပြန်ကြားရေးတာဝန်ခံဒုတိယဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဒါမဲ့မတည့်ရတော့တပ်မခါဒေတာဖြစ်နေတဲ့တနိုင်းပတ်ဝန်းကျင်ပေါ့ဟိုအောင်လတ်ကမှလည်းတပ်ပွဲရင်းတွေကဖြစ်ပါတယ်။နောက်ညနေပိုင်းကကဆုံပေါ့လေ။နာမတိကဆုံခရင်ရတတ်င်းစက်တည်နေတဲ့မှာလည်းနေကြီးနေသေးတယ်။နောက်ခန်းချစ်ဟဲလီကော်တာခန်းချစ်နဲ့ညနေပိုင်းကျန်ဖြစ်တယ်။ညမုံချုပ်တဲ့အချိန်မှာဒီတိုက်ပွဲလေးဖြစ်တယ်လို့ကြားပါတယ်။ဒါမဲ့ဒီနေ့ဒီဘက်ပိုင်းတော့ဘာမှတည်နေမတည့်ရသေးပါဘူး။ဒါပြင်ဧပြီလ20ရက်နေ့မနေ့ညနေပိုင်းက KIA ဌာနချုပ်ရှိရာလိုင်ကြားမျိုးဘက်ကိုတပ်မတော်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေရှိခဲ့ပြီးထိခိုက်မှုတော့မရှိဘူးလို့ဆိုပါတယ်။တနိုင်းမြို့နယ်အောင်လော့ရွာနီးက KIA တပ်မှနှစ်စခန်းကိုပြီးခဲ့တဲ့ဧပြီလ18ရက်နေ့မှာတပ်မတော်ဘက်ကအလုံးရင်းနဲ့ထိုးစစ်ဆင်လာတဲ့အတွက်စုခွာပေးလိုက်ရတယ်လို့ဒုတိယဗိုလ်မှူးကြီးနော်ဘူးကအတည်ပြုပါတယ်။ကချင်ပြည်နယ်တနိုင်းနဲ့နမတိမြို့နယ်ဘက်ကတိုက်ပွဲအခြေအနေတွေနဲ့စစ်ဘေးဒုက္ခသည်တွေနဲ့ပတ်သက်ပြီးတပ်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ကို RFA ကဆက်သွယ်မေးမြန်းခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။လ
Lashi chain tiro, Kiai gongs on rene demro wet down in shiduri, Taiwai chin rene pata bi, Taman twist on boom shidiwe, Kachibin edwin Taiwari, Bumu bienta lana nello yusajo, Tudia Bumuji no buga piovare. A laju, Tanayune, our lot Chiwagani, Torego, Twabi, Twaja Turi, Turuniego, Piala, Nambilu, Kachibin, Suan and Demro Baga, Jinya, Tabime, Ebola Nasayani, Maniga ti, Tamrone Kiai, Taiwari, Tapini edwet, Diniti Piala dum shidi babu. Nejina Nune, and I muga, Chachini, Equari. Maniga Alo Yago Toyobi, Yadu Yadari, near Pianalo Yabi Pijane, a sad out to Suan and Temroga, Chalaza, top and be my Pijan Biogabi me, Lashi Changi Pianadum Shidibulo, then I nego Yoshi Nide, Alo Yadu, Tobom Yoga Biovare. A gulu Taiwari Mapike, Alo Yogani, then I knew Bobo Yoshi Nide, Yadu Yada, Naya Nivaloha, Lashi, then I knew Mabe, Colo Niadlu, Bigate La Dringa Taiwari Jow, then I knew Yoshi Nide, Sibitoga de Shia and Shielo, Kachin to Muya Perea, Piovarina. Rakandine Buddhiram Yunema, Asa, Soya, or Jumper Puega, Dida Gandri, a boy, change our movie, Shinir, Lutinja Lara, Gaysan, a better be. A yeu, Sanguya Nayam, Bubang, Sanguya Jabu, Jaya Ochoi Murigo, Nunja Tarelu, Buddhiram Yune, Ochoi Muga, Digni Piovare. Lonzo Yeta Puerigule, a Jam Jarelu, Buddhiram Yune, Ochoi Mu, Ujom, Mintunga Piovare. Aya, O change our mood on Mahoga. Ah, Sagara, O Tenorua, Dodi, the Tima. O change your little use Dalamiauli. ตัวมาบ่มามันไม่ยีทาล่ะมีบ่อีเว้ยสิเราตอนนี้เนี่ยเราโหลดเป็นโหลดได้ตาเดคนโหลดทาไปบ่ตอนว่าตะแต่ละโหลดหน้าก่านตะแขวนนี่เนาะเจ้าอุชุ่ยเผ่นเนี่ยเช็ดสิได้มันเป็นไงดูดิตะเนมไปบ่รู้จริงนะตะแต่ละหน้าก่านเผ่นที่นี่เนี่ยบ่เช็ดซะบ่อกลุ่มเนี่ยจ๋าไปตาบ่พี่ก็ได้เอเปรลา 95年的时，代表梅鲁青少年人表白的。当天，代表人呢，因跑进院家马戏的这场里嘛，阿萨十六年呢，日本的人也在这上月这月过把学员人家东西压米给人录下来。这个啥不？不对，我们有那个，比如说高子来，武昌当学呢，有那出的，我瞧伊乌鸡他那个单位系统的关系没明白呀嘛。六年时，单人那里个，而且他妈没太那样，青少年人没有偏离那个对呀的路。 ပြည်သူ့လူတော်ကိုယ်စားလှယ်ဥအောင်တောင်ရွှေကပြောပါရယ်မနေ့ကတော့အဲ့လိုချင်းချောက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးမတင်ငါဘွေရလူတအုပ်ကိုနေချောင်ရဲ့တပ်ဖွဲ့ကဖမ်းဆီးလိုက်တယ်လို့လည်းဥအောင်တောင်ရွှေကပြောပါရယ်မတင်ငါလူတအုပ်ကိုဖမ်းဆီးလိုက်တာနဲ့ပတ်သက်ပြီးဘူဒီရောင်မျိုးနဲ့အုပ်ချုပ်ရေးမှုဦးကျော်မင်းထွန်းကိုမေးမြန်းရမှာဒါဟာလှုပ်ထုံးလုံနည်းတွေအရာဆောင်ရွက်
ဒီနေ့ကျွန်တော်တို့ကဟန်တာဝီဥဝင်တင်ကိုဂုံပြုတဲ့အနေနဲ့ခန်းသားကျင်းပလာလို့ဟန်တာဝီဥဝင်တင်ဖောင်ဒေးရှင်းရဲ့ဘုလုံးမှုဆောင်ကော်မတီဝင်ဦးထွန်းကြည်ကပြောပါတယ်။ ကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ရေးအတွက်လူ့အခွင့်ရေးအတွက်ဒီကိစ္စချမ်းသာမှာရှိတယ်ဒါပေမဲ့ဘာမှဆက်လို့မရတဲ့ပြည်သူလူထုတရားလုံးတို့ပါဗျာ။ဒါမင်းကြီးကျွန်တော်အားလုံးအားလုံးအတွက်ကတော့တမိုးဖြတ်လို့မရတဲ့ကြီးမားတဲ့ဆုံးရှုံးမှုလို့ကျွန်တော်တို့အဲ့လိုခံယူပြီးတော့ဒီနေ့ခန်းသားကိုကျွန်တော်တို့ကကျေးဇူးဆက်တာပုံပြရခြင်းဖြစ်ပါတယ်။ဒီကနေ့ခန်းသားကိုရန်ကုန်ရည
quay lưng cái đạp phía bì, tu quay lưng trên mà ắt chết sạch lên thì bị phía bả đấy. Nhân này bài mà rồi, nãy nghe trên đó hôm nay cũng như sáng sớm quay cả u sáng bì, hàng đầu vì uống tiền quay lưng trên, liên tiếp ông mới về khai nào cô, mà vẫn luôn là bây giờ mà chém bả cái bả đấy nhá. ARA đang để đại gì, xin đại phải nhường trái mua gỗ. Nãy nghe uống tiền, xin miễn xin cái này mà lại nào lo, giờ rút tiền trả bì, yêu lại bả đấy. စီကံမလိုက်နာမှုတွေများလာလို့ရေးယူလိုက်တာဖြစ်တယ်လို့အေရီတိုင်းစီဝင်သားရေးဝင်ကြီးဦးကျော်မြင့်ကပြောပါတယ်။နိုင်ငံဝန်ထမ်းတွေလိုက်နာမယ်။နိုင်ငံဝန်ထမ်းစီမင်းစီကံတွေကိုမလိုက်နာလို့ပေါ့။သူညွှန်ကြားရေးမှူးကနေပြီးတော့ရာဇဝတ်စင်ချလိုက်တယ်။ရုဒမျိုးရဲ့ဦးဆောင်ရာရှိစီတောင်းရှိတာဝန်ထမ်းဖို့အမိန့်ထုတ်လိုက်တယ်ပေါ့။ဒီဘောင်းများတော့တာဝန်ထမ်းဆောင်လာတဲ့အပေါ်မှာစီကံမ
ဒီနေ့ကျွန်တော်တို့ရဲ့ဆက်ဆက်ပြီးဒူရဲမှုမှုရနိုင်ရတာဖြစ်ပါတယ်အရေးယူခံရတဲ့ဥအောင်မင်းနိုင်ကတက်ပြစ်ပင်စင်တင်ထားတယ်လို့လည်းသိရပါတယ်လက်လက်သွားတဲ့တိုင်းစီပင်သားရဲ့အဖွဲ့ညွှန်ကြားမှုနေရာကိုတိုင်းစီပင်သားရဲ့အဖွဲ့ကတာဝန်ရှိသူတို့ကိုယာယီတာဝန်ပေးထားပါတယ်ကျမိုင်းနဲ့အကစားဝင်ကြီးဌာနလောက်ကအစားတောင်းတဲ့ဆေးဝါးကုတ်ကဲရီဦးစီးဌာန FTA ညွှန်ကြားမှုချုပ်ဒေါက်တာတန်ထွက်ကိုငွေကြေးတင်ထောင်900လွယ်သုံးစားလုပ်မှုနဲ့
အဂရိလိုက်စာမှုတိုက်ဖြတ်ရေးကော်မရှင်ကမနေ့ကအမှုဖွင့်အရေးယူလိုက်ပါတယ်။နိုင်ငံဝန်ထမ်းစီမံစည်းကမ်းတွေမလိုက်နာတဲ့ဝန်ထမ်းတွေကိုအရေးယူတဲ့အဲ့ဒီအရေးယူမှုနှစ်ခုဟာသမရသည့်ဥဝိညာဉ်တာဝန်ယူပြီးချိန်မှာပထမဆုံးပြုလုပ်တဲ့အရေးယူမှုတွေဖြစ်ပါတယ်ရှင်။လလတဲ့အာရှတဲ့ RFA ရုပ်သံတဲ့ရေဒီယိုအစီအစဉ်တွေကိုတိုက်ရိုက်ထုတ်လင်းပေးနေပါတယ်။အခုဆက်လက်ပြီးမေးမြန်းချက်တွေကိုထုတ်လင်းပေးပါရမယ်ခင်ဗျာ။ Writer သတင်းတော်လုံးကိုထောင်ချောင်းဆင်ဖန်ဆီးခဲ့တာလို့မနေ့ကတရားရုံးမှာထွက်ဆိုခဲ့တဲ့ဒူရဲမှုမိုးရံနိုင်ရဲ့မိသားစုဝင်တွေကိုနေပြည်တော်ရဲတပ်ဖွဲ့အင်အားလိုင်းကန်းကနေဒီကနေ့မနက်ကပြောင်းရွှေ့ခိုင်းတယ်လို့ဒူရဲမှုမိုးရံနိုင်ရဲ့ညီဖြစ်သူကိုရဲဝင်းနိုင်ကပြောပါရယ်။ဖန်ဆီးစစ်ဆေးခံနေရတဲ့ဒူရဲမှုမိုးရံနိုင်ကိုလည်းအမှတ်ရှိရဲတရင်ကနေမနေညာကလေးကတခြားနေရာကိုပြောင်းရွှေ့လိုက်ပြီလို့သိရပါဗျ။ဒူရဲမှုမိုးရံနိုင်ရဲ့ညီဖြစ်သူကိုရဲဝင်းနိုင်ကို RFA သတင်းတော်ကိုအောင်သိန်းခါကဆက်သွယ်မေးမြန်းထားပါဗျ။ဒီနေ့မှာပေါ့နော်ဒီဒူရဲမှုမိုးရံနိုင်ရဲ့မိသားစုကိုဒီနေပြည်တော်မှာရှိတဲ့ရဲတပ်ဖွဲ့ဝင်ကနေပြီးတော့ပြောင်းရွှေ့လိုက်တယ်ဘယ်လိုပုံစံပြောင်းရွှေ့သွားဘဲအချင်းမှာပြောင်းရွှေ့သွားအဲ့ဒါလေးပြောပြပေးပါဦးခင်ဗျ။ဟုတ်ကဲ့ခင်ဗျ။အမနက်ကဟိုတာဝန်ကြားရေးရရှိတယောက်ကဖုန်းဆက်တယ်ကြ။အဲမိသားစုကိုတုံးရက်တင်ပြောင်းပေးပါပေါ့နော်။ဟုတ်ကဲ့။အဲ့လိုဖုန်းကြောင်းကြလဲကြအဲကြောင်းကြတော့ပြောင်းပေးပါမယ်လို့အကြောင်းပြန်လိုက်တယ်ခဏနေကြတော့နောက်တစ်ခေါက်ဆက်ဆက်တုံးရမဟုတ်ဘူးနှစ်ရက်အတွင်းပေါ့နော်ဟုတ်ကဲ့ဖြစ်နိုင်တော့ငြင်းငြင်းရှုပ်ပြီးပြောရကြအဲနဲ့ကျွန်တော်တို့နေစင်းချက်ချင်းပဲရှုပ်နေရပါတယ်ကြဒီယာကဒီလူရမှုမှုရနိုင်ကြီးရဲ့ဒီအခုလက်ရှိအာကျွန်တော်တို့မနေ့ကအမှုစစ်ဆေးပြီးတဲ့အချိန်ကြမှာဒါဖြစ်တာလားခင်ဗျဟုတ်တယ်ခင်ဗျဟုတ်ကဲ့ဟုတ်အရင်အချိန်နေတော့ဘယ်လိုပုံစံနေနေရလဲအကိုအရင်ချိန်တော့ဒီလိုင်းငန်းမှာပဲနေတယ်ဗျအဲ့ဒီအခုကြောင်းခံရတဲ့တိုင်းငံမှာပဲနေရကြမိသားစုကဟုတ်ကဲ့အခုချိန်မှာမိသားစုနဲ့ဒီလူရဲမှုမှုရနိုင်နေတဲ့တွေ့ခွင့်ရပြီလားခင်ဗျမရဘူးခင်ဗျဟိုအဲ့ပေါ်မှာအခုနေနဲ့ဘာလို့များဘာများပြောချင်တယ်ကိုယ်တွေ့ခွင့်တော့လူဘလို့ပဲနေနေပေါ့နော်ဟုတ်ကဲ့လူသားတယောက်အနေနဲ့တော့တွေ့ခွင့်ရတင်တယ်လို့ကျွန်တော်မြင်ပါတယ်ခင်ဗျဒါလူခွင့်သူ့အနေနဲ့သူ့ရဲ့လူခွင့်ဆုံးရှုံးတယ်လို့ကျွန်တော်ကတော့ခံယူပါတယ်ဟိုပြီးတဲ့ခါကျတော့ဒီလူရဲမှုမှုရနိုင်အခြေအနေရပါတော့အခုလက်ရှိအခြေအနေမှာဟိုဘလို့ဒီအမှတ်ရှိမှာပဲလားဘယ်ကိုပြောင်းရွှေ့ခံလိုက်ရ။ तू ရောဘလို့အခြေအနေရှိနေပြီတဲ့ခင်ဗျ။အခုတို့တည်ရတယ်လားပေါ့။အခုကျွန်တော်တို့တည်ရတယ်လို့ကတော့အမှတ်ရှိမှာမရှိတော့ဘူးခင်ဗျ။ညာရင်းရင်းနဲ့သူ့ကိုလုံခြုံရေးစောင့်ရှောက်နေတခြားတနေရာကိုခေါ်ဆောင်သွားတယ်လို့သတင်းရတယ်ခင်ဗျ။အော်ဟုတ်ကဲ့။ခေါ်ဆောင်သွားလဲတော့ကျွန်တော်လည်းမသိသေးဘူးခင်ဗျ။မိသားစုကတော့ဆွေးနေတာပေါ့နော်။ဟိုလက်ရှိမိခင်တရင်မှာဟိုချုပ်နှောင်ထားတာနဲ့တခြားဘယ်ဟိုစီဘူဘလူးဟိုလိုဖို့ခေါ်သွားလဲဆိုတာမိသားစုတော့စိုးရင်တာပေါ့ကလေးမိသားစုဆိုလဲသူကလေးသားသမီးတွေရလဲလေဟုတ်ကဲ့ခုမှတည်တာလေသူ့ဖေရဲ့အကြောင်းခုမှတည်တော့သူလဲငိုပြီးတော့စိုးရင်တာပေါ့သူ့ဖေခုကတော့ကျွန်တော်တို့ကတော့ဆူတောင်းရုံပဲတက်နိုင်တာပေါ့သူအမှုနဲ့ပတ်သက်ပြီးတော့သူ့မိသားစုအနေနဲ့ကဘလူးပုံစံလုပ်ပေးမယ်ဆိုတာမျိုးများစဉ်းစားထားချက်များရှိသလားခင်ဗျရှိတယ်ခင်ဗျကျွန်တော်တို့ဒီသူ့ရဲ့ကျွန်တော်တို့ကအဓိကပေါ့နော်သူကနိုင်ငံတဘွားတစ်လျှောက်လုံးမှာသူကအလုတ်ကိုင်းနဲ့ပတ်သက်ရင်ကျွန်တော်တို့နောက်ကျွန်တော်တို့မိသားစုမျိုးရိုးအကုန်လုံးကဝန်ထမ်းတွေပဲ။တိုင်းပြည်ပေါ်သစ္စာပေါက်တဲ့လူရမျိုးဘယ်တော့မှမလုပ်ခဲ့ဘူး။ကျွန်တော်တို့ရဲ့ကျွန်တော်တို့မိသားစုအကြောင်းကိုကျွန်တော်တို့ရဲ့ဇာတိမျိုးမှာစုံစမ်းလို့ရတယ်ဗျ။ကျွန်တော်တို့မိသားစုကိုတစ်မျိုးလုံးတည်တယ်။စုံစမ်းကြည့်လို့ရပါတယ်ဗျ။အဲ့ဒီတော့ကျွန်တော်တို့ကအခုဆိုရင်သားသမီးတွေရဲ့ရှေ့ရေးအတွက်ပေါ့နော်။သူတို့ရဲ့အဖေဟာတန်တန်ရှင်းရှင်းနဲ့တိုင်းပြည်ဖြစ်တဲ့လူတစ်ယောက်ဖြစ်တယ်ဆိုတာပေါ်ပေါက်အောင်တော့ကျွန်တော်တို့ဆက်လက်ဆောင်ရွက်သွားဖို့စဉ်းစားထားပါတယ်ခင်ဗျ။အခုလက်ရှိမနေ့ကဖြေသွားတဲ့ဒီအကိုရဲ့အကိုတူအနေနဲ့ပေါ့နော်ဒါထွက်ဆိုသွားတဲ့အပေါ်မှာညီတယောက်အနေနဲ့ဘလို့ခံယူမိလဲအကိုရဲ့လုပ်ရပေါ့မှာကျွန်တော်အကိုတက်ကျွန်တော်တို့ကခုံယူတယ်ကျွန်တော်ကရဲမှာသူ့တာဝန်ကျတဲ့ဒေသတွေနေရာမျိုးစုံမှာသူ့အကြောင်းကိုစုံစမ်းလို့ရတယ်ကျွန်တော်ကလောက်အလုတ်ကန်ကိုချစ်တာပြည်သူလူထုရောက်တဲ့နေရာမှာသူကတပ်ဖွဲ့ဝင်အချင်းချင်းလည်းချစ်တယ်ဗျသူ့ရဲ့ဒေသခံပြည်သူတွေကလည်းချစ်တယ်ကျွန်တော်ကအဲ့လိုနာမည်ကောင်းတဲ့နေတဲ့သူတရားဖြစ်တဲ့အတွက်သူဒီလိုထွက်ဆိုတာကျွန်တော်တို့အတွက်ကတော့ငိုရေကတွေးထားတဲ့အတွက်တိတ်တော်မထူဆန်းဘူးကြ။ဒါပေမဲ့ခုံးယူလေကြကျွန်တော်တို့ဒီအကြောင်းတွေကိုနိုင်ငံအကြီးအကဲတွေလည်းကျွန်တော်တို့တိုင်ထားပါတယ်ခင်ဗျ။အဲဒါကြောင့်နိုင်ငံအကြီးအကဲတွေကသိရှိပြီးတော့အမှုအမှန်တရားကိုပေါ်ပေါက်အောင်ဆောင်ရွက်ပေးလိမ့်မယ်လို့ကျွန်တော်တို့ကတော့မျှော်လင့်နေပါတယ်ခင်ဗျ။ဟုတ်ကဲ့ပါအခွေအခုလိုဖြစ်ကြပေးတာ RFA ကျေးဇူးတင်ပါတယ်ခင်ဗျ။ဟုတ်ကဲ့ခင်ဗျ။ကျွန်တော်လည်းကျေးဇူးတင်ပါတယ်ခင်ဗျ။ Rider သတင်းတော်နှစ်ဦးကိုထောင်ချောက်ဆင်ဖမ်းဆီးခဲ့တာဖြစ်တယ်လို့မနေ့ကမြောက်ပိုင်းခင်တရားဥပမာထွက်ဆိုခဲ့တဲ့တရားလူပြသက်တည်ဒူရဲမှုမိုးရံနိုင်တဲ့သူ့ရဲ့မိသားစုဝင်တွေကိုဥရင်နဲ့ညီကာွယ်ပေးဖို့နိုင်ငံတော်သမ္မတဦးဝင်းမြင့်ထံမြန်မာနိုင်ငံလွတ်လပ်တော်ရှေ့နေများအသင်းကတောင်းဆိုလိုက်ပါတယ်မြန်မာနိုင်ငံလွတ်လပ်တော်ရှေ့နေများအသင်းရဲ့အထွေထွေတွင်းမှုဦးသိန်းသန်းဦးကို RFA သတင်းတော်ကိုကျော်သူကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ
ยาวตัวนั้นเว้ยมันนี่เรื่องว่าไรได้แต่เรื่องเราเนี่ยเอาตัวกูตัดที่นี่เนี่ยที่อายุมาทัศน์สุขเกเรดูยามูโมยันนายเนี่ยตู้บิดาสุดีกูอุบลเนี่ยยี่กากเว้ยเป๋วสุบีรอทุกอย่างน่าจะเลยตู้ยาลูกว่าเนี่ยทุกอย่างเนี่ยเชนิลีบอลียอดยาวว่าเนี่ย โอเคดีมัวเจนเราไอ้เรื่องเงาเมียนเราเราชินอดีงาเจ้าใจมัวเนาะอู้ขมังโซเลยป่าเลยได้เนาะเนาะดังนั้นเราป่าเลยไอ้เราดีตัวที่ถ้าเราพูดยาเราดูยามัวมัวยันไหนเงาพังขันถ้าเราตัวเบี้ยเย่คงยังมาเลยเราบิดาดีว่าสวยงูมาสวยงูคู่ยาเราตัวนี้ยังไงบิดาดูเองงานยังทุเรศมีตาชีได้เงาเนี่ยเนาะเจนเราว่าสิบูเลยอะมัวยันไหนเงาตัวตรงยี่ห้อเนาะตัวมีตาชีตัวตรงยี่ห้อเจนเราสิบูป่าเลยอู้ดีเนี่ยนี่ชิบูดูร่าบ่เบี้ยยาอยู่เนี่
ตัวเนี่ยบ่เนี่ยเตียสิยินเล่นน่ะเว้ยจี้ไปแล้วก็มาเฉยยောက်ไปบ่เนาะตําราเด็ดเลยเด็ดลาอยู่เนาะเตียอุรีเนี่ยอันนี้ผิดโพดด้วยจรเราจะเราเยาะอุรีเนี่ยดูบ่เนี่ยอะตุรุษิเนี่ยตรุษเลยซุยอ่ะโหอะลุอนิจาริมาจรเราอารมณ์ใส่ดูเลยด้วยจรเราที่ญาติก็ถอดตาดิตุยะมูโมยะนายนี่แหละดิเตียยงมาถั่วสุเกเรไกษาย่อบะลောက်ดิเนี่ยดิอมุบ่มาที่ยောက်นายเลยมั้ยล่ะวะอยู่ซะบาเลยเด้อ อ่ะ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 อ่
ီးလောက်တည်းကြီးอ่ะကျွန်တော်ထင်တာလေအဲ့လိုမပြီးသေးချင်မိသားစုအင်္ဂါမောင်းချာတော့ရိုင်းနာပေါ့ဗျာသူအမှန်တိုင်းပြောတာပဲသူကျန်းချိန်ပြောတာပဲကျန်းချိန်လိန်ပြောလို့မှမရအဲ့တော့အမှန်တိုင်းသူကကိုယ်နဲ့ကျန်းချိန်မှာကျိုက်မှာပေါ့ဗျာအဲ့ဒီအတွက်ပြစ်ဒဏ်ပေးတဲ့သဘောတရားရုံးမှာသူတို့ပြောခိုင်းတဲ့အတိုင်းပဲပြောရမယ်အမှန်တရားမလိုဘူးဆိုတာမျိုးဖြစ်တယ်ဗျာဒါဖြောက်မှန်စွာတရားစီရင်ကိုချိန်ချောက်တဲ့လုပ်ရတခုလို့ကျွန်တော်မြင်တယ်ဒါကြောင့်အင်္ဂါထွက်ရတဲ့ဆိုဟာသူပြန်ခေါ်တဲ့တည်းသူပြန်ခေါ်ပြန်ခေါ်ပြန်စစ်ခဲ့ဟာမဟုတ်ပါဘူးကကျွန်တော်အဲ့လိုကတော့ဟိုလျှောက်ပြောခဲ့တာပါတော့ပြောင်းသွားနိုင်တာပေါ့ဗျာအဲ့လိုဖြစ်သွားအောင်ချိတ်ချောက်နေကြည့်စားရဗျာဒါကြီးကဒီ fair fair ရတယ်ကျွန်တော်မမြင်ဘူးတရားမျှတတဲ့တည်းချင်းမဟုတ်ဘူးနော်အဲ့တော့သူမိသားစုလမ်းပေါ်တကယ်လမ်းပေါ်ကိုပြင်ချုံရုံမှရင်တော့လူသိရှိတဲ့ပြည်သူတွေကဝိုင်းပြီးတော့ကူညီကြမှာပေါ့ဗျာရက်ဖက်ဖွဲ့စည်းတွေရောကျွန်တော်တို့ကသိမှုတင်ကြမှာတွေ့ရသည်ကတော့ဆွဆွဲခံရသည်စက်နေရှိတာပဲ။ရဲခုံကစက်တာကပြစ်မှာပြီးရမှာမဟုတ်တာ။ကျွန်တော်တို့ကသူဒီရဲအက်ကတော့သူကရဲခုံကတော့သူတို့ဥတွေနဲ့ညီလောက်တာပါ။ရဲခုံရုံချုပ်တာတော့လေ။ဒါပေမဲ့ကျွန်တော်တို့အသိကိုမသိဘူး။သူတို့ဖမ်းတာဆိုအသိကိုမသိဘူး။ရဲမှုနှစ်ယောက်ကထောင်ယောက်ဆင်ဖမ်းပြီးတော့ဝါလုံးလိုပဲဖမ်းတာဒါလိုပဲသိတာ။ခိုးရမှာကျွန်တော်တို့သိတာပေါ့နော်။ချေချင်းမြင့်နေသူကရဲတရားရုံးနေရှိတယ်ဗျာ။သူကသိကြဥတွေကြားထမ်းတာ။နော်ဟိုတုန်းကတော့ဒီရဲရပြီးကြမရှိရဲလက်ဆွဲနေတယ်ကျွန်တော်ရေးကြနော်ရဲတရားခုံရုံရတော့သူတို့ချုံအောင်ပြီးတော့ဒီအရာရှိတဲ့ဖြစ်တာကိုရဲရတကယ်ဖြစ်တော့အဲ့ဒါကိုသူတို့ရဲခုံရုံနဲ့ဆုံသွမ်းစစ်ဆေးပြီးတော့တရားစီရင်နိုင်တာပေါ့ဗျာအဲ့ဒါတော့သူတို့ကိစ္စပါအဲ့ဒါကိုကျွန်တော်ပြောပြရမရှိဘူးပေါ့နော်ခန္ဓာဆိုင်ရာလို့လုံးလုံးနီးပဲသူရဲမှုမိုးရနိုင်အနေနဲ့ပေါ့လေခုလိုမျိုးထွက်ဆိုလိုက်တဲ့ပေါ်မှာသူ့အနေနဲ့သူယာရုကျသွားနိုင်မလားဒါမှမဟုတ်လည်းအလုတ်ကနေပြီးတော့ပြုတ်သွားနိုင်မလားဘယ်လိုများယူဆလိုပါလဲဗျာကျွန်တော်ထင်နေရပေါ့နော်လူရဲမှုမိုးနိုင်ကိုရဲခေါ်ယူမှာစစ်ဆေးရစိတ်တွေရှိဘူးကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ထောင်ကြလိမ့်မယ်တင်တယ်လုပ်ပြုတ်တာမကဘူးအဲ့လောက်နဲ့ပဲရသူ့ကိုဘာတိချက်နဲ့ဆွဲထားတယ်ဆိုကျွန်တော်မသိဘူးတရားတရားရင်မှာဘယ်လိုအချက်လက်တွေနဲ့တရားဆွဲထားဆိုကျွန်တော်မသိဘူးစုံငန်းစီမှာဆွဆဲတဲ့အချက်တွေဘာလဲခုခံခြေပဝင်လည်းရှိပါတယ်အဲ့ဒီပေါ်မှာဆိုစုံပြအစင်းစင်ယူခံတတ်တာလည်းရှိသေးတော့အဲ့ဒီကောင်ကတော့နည်းနည်းပြောဖို့ခက်တယ်ဗျဖြစ်စဉ်ကိုကျွန်တော်တို့ကမသိရအောင်ဒီဝါလုံးတို့ကိစ္စနဲ့ဆက်ဆက်တယ်ဆိုတာတောင်းမှာအခုတရားရုံးချိန်ထွက်တယ်ဆိုမှကျွန်တော်တို့ပေါ်တာသူကတော့တော်တော်ကိုတတ်သိရှိရှိနဲ့အခုတုခုတူအနေနာခံမိသားစုကနေနာတော့တာပဲအခုဒီလိုလို့သူဖြစ်မှာဆိုတာသူလဲဗျာဒုတိယရေမှုအစ်စ်နဲ့ကျွန်တော်တို့ကတော့နိုင်ငံတော်တပ္ပရာကြီးကိုပြောချင်တာပေါ့ဗျာသူကိုယ်တိုင်ရှေ့နေဆိုတော့ရှေ့နေတိုက်ပွဲဝင်ရှေ့နေတဲ့ဘဝနဲ့ပြည်ပြင်းလာတာရေစစ်ချက်မှာအမှုစစ်ရေကဘယ်လိုရေးတတ်တယ်ဆိုတာသူကောင်းကောင်းသိပါတယ်ဒါဥရိရဲ့သဘောတော်ကသိတဲ့အတွက်ကျွန်တော်တို့တရားမျှတမှုသူ့ပြည်ကတောင်းဆိုလို့ဗျာသူရဲမှုမိုးရနိုင်တဲ့သူ့မိသားစုကာဝယ်ပေးဖို့ကျွန်တော်တောင်းဆိုတာပါတပ္ပရာကြီးကျောင်းတင်းတဲ့အခုလို့ပြကြပြကျေးဇူးပါခင်ဗျာဟုတ်ကဲ့ဟုတ်ကဲ့သောတာရှင်များရှင်အခုဆက်လက်ပြီးအပတ်စဉ်စနေနေ့ညတိုင်းဓာတ်ရိုက်ထုတ်လွှင့်တင်ပြနေတဲ့မေးပြဇေယုံစီစဉ်ကိုစတင်ပါတော့မယ်ဒီတစ်ပတ်ရဲ့မေးပြဇေယုံစီစဉ်မှာလွတ်မြောက်လာတဲ့နိုင်ငံရေးအကျဉ်းသားတွေအကြောင်းနဲ့
အကျဉ်းတောင်တွေပြုပြင်ပြောင်းလဲရေးဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးကြမှာဖြစ်ပါတယ်။ပါဝင်ဆွေးနွေးမေးမြန်းလိုသူတွေအနေနဲ့ဖုန်းနံပါတ်39 456 4439 26 နဲ့39 456 4439 26တို့ကိုဆက်သွယ်နိုင်ပါတယ်။ဒီစီဇန်ကိုရေဒီယိုနဲ့ Facebook မှာဓာတ်ရိုက်နားဆင်ကြည့်ရှုနိုင်မှာဖြစ်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာပါသောတာရှင်များခင်ဗျာဒီကနေ့ညမေးပြအစီအုပ်အစီအစဉ်မှာကျွန်တော်တို့ဒီအချင်းတောင်တွေပြည်ပြပြောင်းလဲအကြောင်းကိုအဓိကထားပြီးတော့မှကျွန်တော်တို့ဆွေးနွေးသွားမှာဖြစ်ပါတယ်မူလကကြေညာခဲ့တဲ့လွတ်မြောက်လာတဲ့နိုင်ငံရေးအချင်းသားတွေအကြောင်းကိုကျွန်တော်တို့ဒီညမဆွေးနွေးတော့ပါဘူးအဓိကအရေးကြီးတဲ့ကျွန်တော်တို့အချင်းတောင်တွေထဲမှာဘာတွေဖြစ်နေသလဲခစ်စနစ်နဲ့အညီအချင်းတောင်တွေပြည်ပြပြောင်းလဲမှုဘာတွေလိုအပ်နေသလဲဆိုတာကိုကျွန်တော်တို့နိုင်ငံရေးပုံမှန်အမျိုးစုံနဲ့အချင်းတောင်တွေအသီးသီးမှာတိပောင်းများစွာနေခဲ့ကြရတဲ့သူတွေနဲ့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ကျွန်တော်နဲ့အတူကျွန်တော်တို့ဒီရန်ကုန်စတူဒီယိုရုံးထဲမှာရှိနေသူကတော့မကြသေးခင်ကမှနိုင်ငံတော်သမ္မတအသစ်ဦးဝင်းမြင့်ရဲ့လူငင်းချမ်းသာခွင့်နဲ့လွတ်မြောက်လာတဲ့ကျွန်တော်တို့ဦးဝင်းနိုင်ကျော်ရဲ့နောက်တစ်ယောက်ကကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ကျွန်တော်တို့နိုင်ငံရေးအကြီးအကဲဟောင်းဦးနေဖုံးလက်ဖြစ်ပါတယ်ကျွန်တော်တို့ဖုန်းနဲ့ကျွန်တော်တို့ဆက်သွယ်ပြီးတော့မှပါဝင်ဆွေးနွေးပေးဖို့ဖိတ်ခေါ်ထားသူတူရှိပါတယ်ကျွန်တော်တို့သူကတော့ဦးအောင်မျိုးကျော်ဖြစ်ပါတယ်ဦးအောင်မျိုးကျော်ကတော့ကျွန်တော်တို့နိုင်ငံရေးအကြီးအကဲများကူညီဆောင်ရှောက်ရေးအသင်း ABB ရဲ့ကျွန်တော်တို့ပြည်တွင်းတာဝန်ခံဖြစ်ပါတယ်ဆိုတော့မင်္ဂလာပါအကုန်လုံးခင်ဗျာဟုတ်မင်္ဂလာပါပထမဦးဆုံးကျွန်တော်တို့ဦးဝင်းနိုင်ကျော်နဲ့ပဲကျွန်တော်တို့စပြီးတော့ဆွေးနွေးကြပါတယ်ဟုတ်တယ်ဆိုတော့ကျွန်တော်တို့ဒီနိုင်ငံရေးပြမှုတွေနဲ့ကျွန်တော်တို့အချင်းကြပြီးတော့မှခစ်ဆက်ဆက်ပေါ့เนาะအခုဆိုရင်ခစ်စနစ်တွေပြောင်းလာပြီအခုကျွန်တော်တို့လက်ရှိအစိုးရမှာဆိုလို့ရှိရင်နိုင်ငံရေးပြမှုတွေနဲ့အမျိုးမျိုးနဲ့နိုင်ငံရေးအချင်းသားလို့ပဲကျွန်တော်တို့ရေပွားအဖြစ်တုံ့နှုံကြတာပါဒါပေမဲ့အဲ့ဒီအနေအထိပ်ပဲဖွင့်ဆိုမှုနဲ့ပတ်သက်ပြီးတော့ယခုအချိန်ထိရှင်းရှင်းလင်းလင်းမရှိသေးတဲ့တော့ကျွန်တော်တို့ကဟိုနိုင်ငံရေးအကျဉ်းသားဆိုတဲ့အခါမှာမိမိကိုယ်ကိုခံယူမှုအဖွဲ့အစည်းတွေအသိမှတ်ပြမှုတွေနဲ့ပဲဆိုင်သလိုဖြစ်တယ်ဆိုတော့ကျွန်တော်တို့ခစ်စနစ်တွေပြောင်းလာတဲ့အခါမှာပထမဦးဆုံးပေါ့နော်ကျွန်တော်တို့ဆွေးနွေးပေးစေချင်တာကျွန်တော်တို့အများမသိတဲ့ကိစ္စပေါ့လေဒီအကျဉ်းတောင်တွေနဲ့ပတ်သက်တဲ့ဥပဒေပေါ့နော်ကျွန်တော်တို့လက်ရှိမြန်မာနိုင်ငံမှာကျင့်သုံးနေတဲ့အကျဉ်းတောင်တွေနဲ့ပတ်သက်တဲ့ဥပဒေတွေမှာဘယ်လိုဥပဒေမျိုးတွေနဲ့ကျင့်သုံးနေတာလဲဒီဥပဒေတွေကတော့လက်ရှိအချင်းတောင်တွေမှာအဟိုတက်ဝင်မှုတက်ရောက်မှုဘယ်လောက်တိုင်းတာတွေရှိတယ်လဲအရင်ကဆိုဥပဒေကြောင်းအရဟိုအကိုဦးဝင်းလိုက်ကျော်လေးလာထားတဲ့လောက်ကိုအရင်ဆုံးဆွေးနွေးပေးပါအချင်းတော်ရဥပဒေကတော့စုစုပေါင်းနှစ်ခုရှိပါတယ်အဲ့တော့အရင်တုန်းကကျွန်တော်တို့ဒီနေချင်းအင်္ဂလိပ်ကိုလိုနီကနေပြီးတော့ပြဋ္ဌာန်းခဲ့တယ်ပြဋ္ဌာန်းခဲ့တဲ့နေရာမှာသူကဟို1894ခုနှစ်မှာသူအချင်းတောင်များဥပဒေဆိုပြီးတော့သူက Prison Act ပေါ့Prison Act ဆိုတာကတခုသူတော့မူလမင်းဥပဒေပေါ့နောက်တစ်ခုကတော့1894အချင်းတောင်များလက်ဆွဲဥပဒေဆိုပြီးတော့သူကဂျင်းမင်တယ်ပေါ့အဲ့ဒါတခုဆိုတော့နှစ်ခုသူကတပြိုင်နက်ပြန်ထမ်းခဲ့တာတပြိုင်နက်ပြန်ထမ်းခဲ့ပြီးတော့အချင်းတောင်များအဲ့ဥပဒေပါပုံမှန်စုစုပေါင်း62ခုပါနောက်အချင်းတောင်လက်ဆွဲဥပဒေပါကျွန်တော်ပုံစုပေါင်းပုံမှန်ပြန်ထမ်းချက်1249ခုပါတော်တော်လေးကိုသူကပြည့်ပြည့်စုံစုံနဲ့တိတိကျကျပြဋ္ဌာန်းထားတဲ့ဥပဒေတွေဖြစ်ပြီးတော့အဲ့ဒီဥပဒေဆိုတာအပြည့်အဝပြဋ္ဌာန်းထားတဲ့ဥပဒေတိုင်းအကောင့်တွေဖော်နိုင်မယ်ဆိုရင်တော့တော်တော်လေးဟိုကောင်းမွန်ပြီးတော့ဟိုပြည့်စုံတဲ့ဥပဒေတွေဖြစ်ပါတယ်အခုတည်းတည်းလည်းအဲ့ဒီဥပဒေကိုကျွန်တော်တို့ကဟိုကျင့်သုံးနေသေးဖြစ်ပါတယ်သို့တော်လည်းပဲမြေပြင်မှာတကယ်ကျင့်သုံးမှုကြီးပြည့်ဝခိုင်မာမှုရှိမရှိဆိုတဲ့အခြေအနေကတော့ဒါလိုအပ်ချက်တွေရှိနေတယ်လိုအပ်ချက်တွေရှိနေဆိုတော့ကျွန်တော်တို့အဓိကကျွန်တော်အနေနဲ့မြင်မိတဲ့အချက်ကတော့ကျွန်တော်လေ့လာရသေးပါမြင်မိတဲ့အချက်ကတော့အခြေသားများအခွင့်အရေးဆိုတဲ့ဥပဒေပြဋ္ဌာန်းချက်တွေရှိပါတယ်အထူးသဖြင့်ဒီဟိုရှော့ရဲပေါ့ဟုတ်ကဲ့ရှော့ရဲတွေနဲ့ပတ်သက်ပြီးလို့ရှိရင်ကျွန်တော်တို့တမန်အခြေသားတွေအတွက်ဟိုရှော့ရဲတွေနောက်တစ်ခါအလုပ်လုပ်ခဲ့ရတဲ့အခြေသားတွေညှဆောင်တဲ့အခြေသားနောက်တစ်ခါကျွန်တော်တို့ဟိုမိဘကြီးပါတို့တဲ့အခြေသားနောက်တစ်ခုကဟိုတန်ရှင်းတို့တော့အလုတ်ကျက်တော့သူတို့ကြပူရတော့အဲ့တော့သူဥပဒေရပြီးတဲ့အပြင်ရှော့ရပူရတော့သူတို့လုံးရတဲ့အတွက်ကြောင့်ဟုတ်ရှော့ရပူရတယ်အဲ့တော့ရှော့ရပူရတာဥပဒေမှာတော့ပြဋ္ဌာန်းထားတယ်ဒါနဲ့တကယ်ရတဲ့အခါမှာရမရဆိုတဲ့ရဖို့လိုပါတယ်ရမရဆိုတဲ့အပိုင်းကိုကျွန်တော်တို့ကပြန်ပြီးကြီးကျက်စစ်စစ်တဲ့အပိုင်းလည်းလိုပါတယ်နောက်တစ်ခုကထူးခြားချက်နောက်တစ်ခုကဒီအချင်းတော်များလက်ဆွဲဥပဒေဂျင်းမင်ညွယ်မှာသူက
โอ้โหว่าขันเสร็จได้ป่ะโอเคดีขันษาก็ช่วยเส้นนี้ชิมิมูเนี่ยဆိုတော့အပိုင်းကနာပါသူကဥမ္မာရှေ့ရ30နဲ့နှစ်ကနေပြီးတော့ရှေ့ရ50ကိုဒီတော့တိတိကျကျပြထားတာလေအဲ့ဒီမှာဘယ်ဥပဒေပဲပုံမှန်နဲ့ကြားရတဲ့လူတွေဒီကျွဲ့ခံစားမှုမရှိဘူးဆိုတဲ့ပါတယ်နောက်တခြားကတော့သွားကြောင်းကြင်ပြခဲ့တယ်ဒီအကြီးတော်ကြီးမှာ ตามมาจริงๆแล้วปูอิลุลุไปดูปูไปแล้วคุยได้สิอ่ะแล้วปูอีกนอกถ้าเกิดทุกอย่างจะถูกอ่ะไอ้กองซีมาบาดุโหไอ้อีกข้างกองซีมาบาดุโหชิมิมาชิมิมุเนี่ยဆိုတော့ဂန္ဓာကြီးကိုရခင်အကျင့်တော်များဥပဒေပြဋ္ဌာန်းခြင်းကာလကအင်္ဂလိပ်ခေတ်ဖြစ်တဲ့အတွက်သူကဟိုဘီယင်းနောက်ဘီယင်းကံနောက်ပရိဝီကောင်စီဆိုတဲ့အစတံယူကောင်စီဆိုတဲ့အဖွဲ့ကြီးရှိပါတယ်သူတို့တွေကပြီးတဲ့ချင်းမြင့်ဆိုတာရှိပါတယ်အဲ
ဒီကအချက်ကတော့ဒီအကျဉ်းဆောင်များဥပဒေနဲ့ပတ်သက်ရှင်နောက်တော့ပဲဝန်ထမ်းများနဲ့ပတ်သက်ပြီးတော့လေတတိယကျပြန်ထားရရှိပါတယ်အဲဒီမှာဝန်ထမ်းများရဲ့အကျဉ်းဆောင်များဆက်ဆံရေးနောက်ဟိုတာဝန်ရရှိနောက်ဟိုထောင်မှုကြီးထောင်မှုစသဖြင့်ဝန်ထမ်းတာဝန်ခံတာမျိုးရှိပါတယ်နောက်တစ်ခုကထောင်အရင်နောက်တစ်ခုမှာရှိရမယ့်ထောင်ပုံစံဇာတ်တွေရှိပါတယ်အဲ့ထောင်ပုံစံဇာတ်တွေကိုတတိယကျပြန်ဆ
le sen shi ba le thot do a ri ha le di mi phi ma yin naw a di di bo ho kai ma pi ba mu pi so lo long wu man ngaw wu shi mi shi so la do lo wa che shi ba lo wa che di shi ni de ho ke so lo chano ho di ko ne bola ko me jin na kha ga chano lo di win nai jaw sui ni twa le a paw ma bo le chano khana pyo de lo win nai jaw sui ni twa le di upari de ya အကျဉ်းတော်တွေနဲ့ပတ်သက်တဲ့ဥပဒေက2ခုရှိတယ်ပေါ့နော်။ဥပဒေကြောင့်ဆွေးနွေးသွားတာ။ဒါဟိုးအင်္ဂလိပ်ကလုံခဲ့တဲ့နှစ်ပေါင်းများစွာရေးဆွဲခဲ့တာ။သူ့ရဲ့လက်အောက်ခံအုပ်ချုပ်ခံနိုင်ငံတွေအတွက်အဲဆွေးရေးဆွဲထားတဲ့ဥပဒေတွေဖြစ်နေတဲ့အခါကျတော့ကျွန်တော်တို့ကဒီကျွန်တော်တို့တိုင်းပြည်အနေထားတဲ့လွတ်လပ်ရေးရတာ290အဲကြော်နေပြီပေါ့လေ။ဆိုတဲ့အခါကျတော့အဲ့ဒီခါမှာခစ်စနစ်တွေပြောင်းသွားတဲ့အခါမှာဒီဥပဒေတွေကကောင်းတာတွေလည်းရှိမှာပေါ့နော်။အများကြီးရှိနိုင်ပါတယ်။ခဏပြောသလိုဒီအကိုဆွေးနွေးသွားသလိုလက်တွေ့မှာမကျင့်သုံးနိုင်တာ။လက်တွေ့တက်ရောက်မှုမရှိတဲ့ဥပဒေတွေအားရှိနေသေးတယ်ဒါလည်းအများကြီး question မေးခွန်းတွေဖြစ်နေသေးတယ်ဒီဥပဒေတွေကိုပြောင်းလဲဒီချိန်မှာပြောင်းလဲမယ်ဆိုရင်ပြောင်းလဲပြစ်ဖို့ဟိုဖြစ်နိုင်လားတခုကပြောင်းလဲတက်ပြီလားတခုကဖြစ်နိုင်လားလက်ရှိအခြေအနေကဘာကြောင့်လဲဆိုတော့ကျွန်တော်ဘာကြောင့်ဒီမေးခွန်းကိုမေးရလဲဆိုတော့ APP နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်းကထုတ်ပြန်ထားတဲ့2016ခုနှစ်အစိုးရအသစ်လက်ရှိအစိုးရအသစ် NRI အစိုးရအသစ်တက်လာပြီးတဲ့အခါမှာသူတို့အကြံပြုထားတာရှိတယ်ဒီချိန်ကအကောင်းဆုံးအချိန်တွေပဲပေါ့အကျဉ်းတော်တွေပြင်ပြောင်းလဲရေးမှာခဏလိုမျိုးဟိုဥပဒေရပြင်ပြောင်းလဲရေးရှိတယ်။တခြားဒီကျွန်တော်တို့ဟို Ministry of Justice ဆိုပြီးတရားဥပဒေရေးရဝန်ကြီးဌာနတည်တဲ့တစ်ခုထားဖို့ဆိုရဲအဆင့်ထိပါတာပေါ့ဗျာအဆင့်လိုက်။အဲ့ဒီဟာကဒီချိန်မှာကျွန်တော်တို့သွားတင်နေပြီလားအဲတူးချင်းပုတ်ကလေးကအမြင်နေတယ်။ဘာကြောင့်လွတ်တော်ကိုယ်စားလှယ်ဖြစ်နေတဲ့အတွက်လည်းလည်းခက်ခဲရှိနေတာဘယ်လိုမြင်လဲ။ဟိုပါပေါ့နော်ကျွန်တော်တို့ကဟိုအရင်ကာလတွေတုန်းကခုနကပြောလို့ထောင်ဆိုတာဘာအတွက်ထားတာလဲဆိုတဲ့ကိစ္စပေါ့။အဲ့ဒီဟာကခုနကပြောလို့ကိုလိုနီခင်မှာဆိုတော့ကိုလိုနီကတို့ရအုပ်ချုပ်တဲ့အတိုင်းပြည်တစ်ခုကလူတွေနေဝတ်ပြည်ပြားဖို့ဆိုတာမျိုးတွေเนาะအဲ့ဒါအကောင်အုပ်ချုပ်နိုင်ဖို့ဆိုတာမျိုးတွေဒါမျိုးတွေအတွက်ဒါရေးဆွဲခဲ့တဲ့ဟာမျိုးပေါ့အဲ့တော့အခုခင်မှာရောကျွန်တော်တို့ကထောင်ဆိုတာကိုဘယ်လိုပုံစံနဲ့ထောင်ဘယ်လိုစဉ်းစားပြီးတော့ထောင်ရဲ့ထောင်ထားခြင်းရဲ့ယူရခြင်းတော့ပါလဲပေါ့ဗျာအဲ့အဟာကိုကျွန်တော်ကပြန်သုံးသပ်ဖို့လိုတယ်เนาะကျွန်တော်ကတော့နှစ်ပိုင်းမြင်တယ်ဗျာเนาะဟိုပေါ့လုံးဝခွင့်မလွတ်နိုင်တော့တဲ့ပြစ်မှုမျိုးကိုကျူးလွန်ထားတဲ့လူမျိုးဆိုရင်တော့ကျွန်တော်တို့ကတမျိုးတနည်းကျွန်တော်တို့ကစဉ်းစားရင်စဉ်းစားမှာပေါ့ဒါဒီလူအပြစ်ပေးရမယ်ကျွန်တော်တို့ဒါမျိုးစဉ်းစားမှာဒါပေမဲ့တကယ်တမ်းကျတော့ထောင်ထဲရောက်တဲ့လူတိုင်းကအဲ့လိုမဟုတ်ဘူးဗျထောင်ထဲကိုအကြောင်းမျိုးနဲ့ရောက်လာတယ်ရှိတယ်နောက်ပြီးတော့ဟိုပေါ့အချိန်နေရအခိုက်အတန့်လေးဖြစ်တဲ့ဒေါသကြောင့်ပဲဖြစ်ဖြစ်တစ်ခုခုကြောင့်ပေါ့နော်အကြောင်းတွေကတသုံးတရာကြောင့်ဖြစ်သွားတယ်ဒါပေမဲ့တကယ်တမ်းကျတော့တို့ဟာအရင်ကြီးစိုးတန်းသားလူကြီးလည်းမဟုတ်ဘူးအများကြီးထောင်ထဲမထိုက်တာထောင်ထဲမထိုက်တာပြန်လဲပြင်ဆင်လိုက်မယ်ဆိုရင်လူကောင်းပကတိဖြစ်သွားနိုင်တဲ့လူမျိုးတွေဆိုလိုတာကဗျထောင်ကျပြီးတာနဲ့ချက်ချင်းဘဝကြီးဆုံးသွားရမယ်ဆိုတဲ့အနေထားမျိုးဖြစ်တယ်ဆိုရင်ကျွန်တော်တို့နိုင်ငံကအများကြီးဆုံးရှုံးတယ်အဲ့တော့အဲ့လိုလူမျိုးတွေအတွက်ဆိုရင်တော့ကျွန်တော်တို့ကတမျိုးစဉ်းစားရမယ်အဲ့တော့နှစ်ပိုင်းပေါ့အဲ့တော့ကျွန်တော်တို့ကလည်းဆိုတော့နိုင်ငံတကာမှာဆိုရင်ထောင်ကိုကျွန်တော်တို့ကဒါ rehabilitation center လို့တော့ကျွန်တော်တို့ဒါတချို့တွေဆိုတုံးကြတယ်ပြန်လဲပြုပြင်မယ်ပြန်လဲထူထောင်ပေးမယ်ဆိုတဲ့ပုံစံမျိုးအဲ့လိုဟာမျိုးတွေကျွန်တော်တို့ကအဲ့စဉ်းစားပြီးစဉ်းစားပုံကကျွန်တော်အဲ့လိုဖြစ်စေခြင်းလဲနော်တကယ်အပြစ်ပေးလိုက်တဲ့လူကိုအပြစ်ပေးမယ်ဒါပေမဲ့ခုနကတချို့တွေဆိုရင်တော့ကျွန်တော်တို့ဟာဒီပြန်လဲထူထောင်မှုကျွန်တော်စူးစမ်းမယ်လူအဖွဲ့စည်းရဲ့ဘောနော်
တခါလေအမားရွံ့ကျွလုံမိတယ်ထောင်ချဗျာဒါပေမဲ့လူ့အဖွဲ့အစည်းရဲ့ကိုကျွန်တော်တို့ကပြန်ခေါ်နိုင်ဖို့ဘယ်လိုစူးစမ်းလဲဆိုတော့စဉ်းစားဖို့စဉ်းစားမှုပေါ့အဲအဲ့စဉ်းစားမှုနဲ့စဉ်းစားပြီးတော့မှသာလင်ခုနကခုနဂျေးမန်ကြီးရဲ့ဗာညာပေါ့ဒါတွေထဲမှာပေါ့ဒီလိုစဉ်းစားခဲ့သလားဒီလိုမစဉ်းစားခဲ့ဘူးဆိုကျွန်တော်တို့ခုလက်ရှိကအဲ့လိုပြန်စဉ်းစားပြီးတော့ကျွန်တော်တို့ပြန်ပြီးတော့ပြင်သင့်တာကိုပြင်သင့်တယ်ဘာလို့ဆိုကျွန်တော်တို့တွေ့ခဲ့တယ်ကျွန်တော်တို့ဒါထောင်ချနေတဲ့ကာလတွေတော့မှဆိုအဲ့လိုပဲဘာမှမဟုတ်ပဲတချို့ဆိုကြခြေကျုပ်ဆိုတဲ့အမှုရှိတယ်ခြေကျုပ်ဆိုတဲ့အမှုကဘာမှမဟုတ်ဘူးနော်ကလေးရဒီလိုပဲသူနည်းနည်းပါဆိုးတယ်ဆိုရင်အိမ်ကနေပြီးတော့ဂျဲကိုခေါ်အပ်လိုက်တာအဲ့မှသူခြေကျုပ်နဲ့ကောက်ထည့်လိုက်တာအဲ့တော့ထောင်ထဲရောက်လာတယ်ထောင်ထဲမှာအတက်ကောင်းနေပုံတက်သွားတယ်တော့ကျွန်တော်ပျက်စီးသွားတယ်အဲ့ပုံပျက်စီးသွားတယ်ထောင်ထဲမှာပြောတဲ့စကားရှိတယ်သူကဆိုတော့ကပိုင်းနိုင်ကထောင်ထဲဝင်လာရင်အဲလူတက်သွားတယ်အဲလူတဲ့လူကအဲထောင်ထဲဝင်လာရင်ပို့ပြီးတော့မိုက်တက်သွားတယ်တဖြည်းဖြည်းနဲ့ level တွေကမကောင်းတဲ့ level တွေကပူပူတက်လာရတယ်ဟိုကဒါလွဲနေပြီတခုတော့ကျွန်တော်တို့ကဟိုပေါ့မကောင်းတဲ့လူတော့မှဒီထဲရောက်ပြီးွားရင်ပြန်ကောင်းပြီးတော့ပြန်ထွက်သွားပြီးတော့လူဖွဲ့စည်းရဲ့ပြန်ဝင်အောင်မယ်ဆိုတဲ့အနေအထားမျိုးဖြစ်အောင်ကျွန်တော်တို့ကစဉ်းစားအောင်အဲ့လိုစဉ်းစားပြီးဆိုရင်ဥပဒေတွေပြင်ဖို့လိုသလိုခုနကကျွန်တော်တို့ရဲ့ mindset တွေလည်းပြင်ရမယ်ထောင်ရဲ့ဖွဲ့စည်းပုံတွေလည်းပြင်ရမယ်ခုနကပြောထောင်ထဲမှာစာကြည့်တဲ့ရှိဖို့လိုတယ်ထောင်ထဲမှာစာမွေးစာတင်ပေးနိုင်တယ်မို့စဉ်းစားဖို့လိုတယ်စာမွေးပေးဖြေရမှာမို့လို့ဖြစ်ဖို့လိုတယ်နောက်တစ်ခါအတံမင်းဝါကြောင့်တစ်ခုခုလုပ်ပြီးတော့ဟိုပြန်ထွက်လာရင်ကျွန်တော်တို့ပတ်စံစုံတရားစုမိနေတဲ့ဟာမျိုးဒါနိုင်ငံတကာမှာဆိုရှိတယ်အထဲမှာစာကျွန်တော်ဆိုရင်ထောင်ကြရတဲ့အချိန်တုန်းကစာကိုခိုးရေးခဲ့စာရေးဆရာတယောက်ထောင်ကြရတယ်ဗျဘာဖြစ်လို့ကျွန်တော်စာရေးခွင့်ပိတ်ပင်လဲမပိတ်ပင်တယ်အခြားပြင်မှုတစ်ခုကြောင့်တစ်ခုခုလုပ်တယ်ဆိုရင် तू join နေတဲ့ဟာကိုမြေတော်မြောက်လုတ်လုတ်ကိုယ့်ရဲ့ professional ကိုဆက်ပြီးလုပ်ပိုင်ခွင့်ရှိနေရမယ်ပြီးအဲ့ကနေပြီးတော့အတံဝန်ကြောင်းခွင့်လည်းအဲထဲမှာရှိနေရမယ်နိုင်ငံတကာမှာဆိုရင်အဲ့ထောင်ထဲကနေပြီးတော့အဲ့လူကဇန်ညွန့်နေရေးနေတာသူရေးတဲ့ဇန်ညွန့်နေအပြင်မှာရွှေ့နေရိုက်တယ် तू ကပတ်စံတွေရတယ် तू ပတ်စံတွေစုထားပြီးတယ် तू ကထောင်အပြန်ထွက်တဲ့အချိန်မှာအဲ့ပတ်စံတွေကအကုန်ပေးလိုက်တာပြီးလိုက်တော့ तू ကထောင်အပြန်ထွက်တဲ့အချိန်မှာလူကောင်းဖြစ်နေတဲ့စိတ်နဲ့ပြန်ထွက်သွားတဲ့အချိန်မှာတစုံတရာလဲသူ့မှာဒီဘက်မှာတိဆောက်ထားပြီးသားဖြစ်တယ်အဲ့ဒါအဲ့လိုပုံစံမျိုးအထီအောင်ကျွန်တော်တို့ကခုနကစဉ်းစားပုံပြောင်းမယ်ပြီးရင်ထောင်ရဲ့ဝင်ကျင်ထဲမှာရှိတဲ့တိဆောက်ပုံတွေပါကျွန်တော်တို့ပြောင်းလိုက်မယ်ဆိုရင်လူတွေဟာထောင်ကြပြီးတာနဲ့ပိုဆိုးသွားတာမျိုးဘဝဆုံးသွားတာမျိုးမဟုတ်ပဲနဲ့ထောင်အပြန်ထွက်လာတဲ့အခါမှာတော့ကျွန်တော်တို့ကဘဝကိုပို့ပြီးတော့တာမန်တိုင်းရင်ဆိုင်နေတာပိုကောင်းတဲ့ဘဝကိုပိုင်ဆိုင်နေတယ်ဆိုတော့ဟာမျိုးတွေကျွန်တော်မျှော်လင့်လို့ရမယ်ကျွန်တော်ကတော့အဲ့လိုမျိုးအထီးကိုကျွန်တော်ထောက်ကျွန်တော်တို့နိုင်ငံရဲ့ထောင်တွေကိုမျှော်လင့်နေကျွန်တော်တို့ဒီထောင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဟိုခေါင်းငွေတွေချထားတာအများကြီးရှိပါသေးကျွန်တော်ဆက်ပြီးဆွေးနွေးအောင်ပါဆိုတော့ဟိုကိုမျိုးကျော်ရှိပါလားခင်ဗျဟုတ်ကဲ့ရှိပါတယ်ကိုမျိုးကျော်ကကျွန်တော်တို့ ABB နိုင်ငံရေးကျင်းသားမှအကူအညီစောင့်ရှောက်ရေးအသင်းကပြည်တွင်းတောင်းဆိုဖြစ်ပါတယ်ကျွန်တော်တို့ခုဆွေးနွေးနေတဲ့အခါမှာဒီဥပဒေရပါလေကျွန်တော်မြန်မာပြည်မှာရှိတဲ့အချင်းတောင်တွေနဲ့ပတ်သက်ဥပဒေနှစ်ခုရှိတယ်ပေါ့လေဒီဥပဒေနှစ်ခုလုံးသည်အင်္ဂလိပ်ခေတ်ကတည်းကတော့ရေးဆွဲခဲ့တဲ့ဥပဒေတွေဖြစ်တဲ့အတွက်ခေတ်စနစ်အလျောက်ပြောင်းလာတဲ့အခါမှာဒီကနေ့ဒီမိုကရေစီအသွင်ကိုပြောင်းရေးခေတ်အစိုးရခေတ်မှာကျွန်တော်တို့အဲ့ဒီဟိုတခုထောက်ပြစရာရှိတာပေါ့လေကျွန်တော်မေ့ကြံသွားလို့အဲ့ဒီအင်္ဂလိပ်ခေတ်ဒီအင်္ဂလိပ်ခေတ်ကဆွဲခဲ့တဲ့အချင်းတောင်ဥပဒေတွေဒီအားလုံးဒီကျွန်တော်တို့ကုလသမဂ္ဂမပေါ်သေးခင်ဝင်ပေါင်းများစွာဆွဲခဲ့တဲ့ဟာတွေဆိုတော့ကုလသမဂ္ဂကချမှတ်ထားတဲ့ကျွန်တော်တို့အခြေခံလူခွေရေးကြီးညာစာတဲ့အချက်လက်တွေနဲ့အဲမကိုက်နေတာတွေလွဲကောင်းလွဲနေတာတွေရှိကောင်းရှိနေတယ်ကိုနေမျိုးကျော်ဒီအခြေအနေပေါ်မှာကျွန်တော်တို့လက်ရှိအစိုးရကဒီထောင်ရင်းဥပဒေတွေထောင်ဥပဒေကိုထောင်နဲ့ပတ်သက်တဲ့ဥပဒေနှစ်ခုကိုပြင်ဆင်သင့်တဲ့အခြေရောက်ပြီလို့ယူဆတာခင်ဗျဟုတ်ကဲ့ကျွန်တော်တို့ ABD တွေကတော့ဒီကျင်းအောင်ဥပဒေကိုစောင့်ရှောက်ကိုယ်တိုင်အကျင်းအောင်ဥပဒေပေါ့မယ်လက်ရှိသုံးဆွေးနေရတဲ့ကျင်းအောင်ဥပဒေကိုဒီစီရင်ကြောင်းလေးဒီအချက်ကျွန်တော်တို့ဒီချက်ရှင်သမရဥသိမ့်သိမ့်ဆက်ဆက်တဲ့ကကျွန်တော်တို့ဟိုစူးစမ်းနေကြတယ်ဟုတ်ကဲ့ရှိပါတယ်ဟိုဒီတဲ့အတူရဟိုကျွန်တော်တို့ဒီလိုမျိုးစောင့်ရှောက်တောင်းတဲ့အတူရလက်ထက်မှာလည်းကျွန်တော်တို့ကဟိုစူးစမ်းနေရတယ်ရှိပါတယ်ကျွန်တော်တို့ ABD ကဟိုဒီအကျင်းအောင်ဥပဒေကိုပြန်ပြီးတော့ပြည်ရင်ကြောင်းလေးပြီးတော့ပြင်ဆင်ရေးသားတဲ့ဥပဒေကိုလည်းကျွန်တော်တို့တော့ကျတော့တဲ့အချမ်းကိုကျွန်တော်တို့ဒီစဉ်းစားထားရရှိပါတယ်ဒီအချိန်ကတော့ကျွန်တော်တို့ခုနကပြောခဲ့တယ်လို့လည်းတကယ်ကိုဒီကျင်းအောင်ပြည်ကြောင်းလေးကျင်းအောင်ဥပဒေပြည်ကြောင်းလေးကိစ္စတွေကဒီအချိန်မှာလုံခုအတွက်အသင့်တော်ဆုံးအချိန်လေးကျွန်တော်တို့ခတ်ပြီးတော့ပြောပြရတယ်ဟုတ်ကဲ့ကျေးဇူးများတယ်ဘာလို့ကိုအောင်မျိုးကျော်ကိုဆက်ပြီးတော့ကျွန်တော်မေးချင်တာဖုန်းလိုင်းလေးရတော့မှတကယ်လို့ပြည်ပြောင်းလဲမယ်ဆိုကျွန်တော်တို့မှာထောင်နဲ့ပတ်သက်တဲ့ဟာတွေမှာကျွန်တော်တို့ဒီခေါင်းစဉ်တွေခွဲပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့အခုအချိန်ထိပေါ့လေအစိုးရတော့ပြောင်းသွားတယ်တော်တော်လေးစနစ်တစ်ခုဟိုအနှစ်ပေါင်းများစွာသတိတည်ပြီးသားစနစ်တစ်ခုကိုပြောင်းဖို့ဆိုတာကတော့စနစ်ဆိုတာထောင်အချင်းထောင်နဲ့ပတ်သက်တဲ့စနစ်ကိုပြောတာပါပုံစံပြောင်းဖို့ဆိုတာလွယ်တဲ့ကိစ္စတော့မဟုတ်ဘူးကျွန်တော်ထင်တာဆိုတော့ဒါပေမဲ့ပြောင်းလို့ရနိုင်တဲ့ထောင်နေထဲမှာပြောင်းလို့ရနိုင်တဲ့မဖြစ်သင့်တော့တဲ့ဟိုဘယ်လိုခေါ်မလဲယဉ်ကျေးမှုတွေပေါ့ထောင်တွင်းယဉ်ကျေးမှုတွေပြောင်းမယ်ဆိုရင်ဘယ်လိုဟာမျိုးတွေအဆိုးဆုံးလဲဘယ်လိုဟာမျိုးတွေကိုစပြီးလက်ရှိအစိုးရအနေနဲ့လုပ်နိုင်မယ်လို့ယူဆတယ်အဲ့ဒါဟိုကျောင်းရမယ်ဆိုရင်တော့အချင်းအောင်စနစ်ကိုပြင်ကြောင်းလဲလို့ရှိလို့ရှိရင်ကျွန်တော်တို့ကအချင်းအောင်စနစ်တစ်ခုရဲ့ပြင်ကြောင်းလဲလို့ရပါတယ်
ဟုတ်ကဲ့ကျွန်တော်တို့ကဒီတရားရှင်ရေးစနစ်တွေနောက်ကျွန်တော်တို့ရေးတဲ့ဖွဲ့စည်းရေးကြောင်းလေးရေးစာမျိုးတွေမပြည့်စုံရေးဆိုင်ရာစနစ်တွေပြည့်စုံကြောင်းလေးတွေဒါတွေပါကျွန်တော်တို့ကပြည့်စုံကြောင်းလေးတွေပြည့်စုံကြောင်းလေးတွေဒါတွေပါကျွန်တော်တို့ကပြည့်စုံကြောင်းလေးတွေပြည့်စုံကြောင်းလေးတွေဒါတွေပါကျွန်တော်တို့ကပြည့်စုံကြောင်းလေးတွေပြည့်စုံကြောင်းလေးတွေဒါတွေပါကျွန်တော်တို့ကပြည့်စုံကြောင်း
မှာဒီကြီးကြီးဖြစ်တဲ့နေဆိုတော့ဒီကျင်းသားတွေကြားတင်ရတဲ့အခြေခံလူ့ခွင့်ရေးတွေတော့ဟိုတုံ့ရှုံရမယ်အနေထားတွေပါဒါမို့ဒီအကင်းတော်တွေမှာအခုဆိုလို့ရှိရင်ဒီလူ့စေဝါတရားလောက်ပြီးတော့အကင်းတော်တွေမှာပြည်ပေါင်းများစွာရှိနေတဲ့ဒီတွေလည်းရှိတယ်နောက်ဒီတရားရင်ဆိုင်နေရတဲ့အချုပ်တွေဒီလိုတွေလည်းကျွန်တော်အကင်းတော်တွေမှာရှိနေတယ်အချုပ်သားတွေလည်းအင်မတန်မှားကိုညာပြနေတယ်အခုကျွန်တော်ရောက်နေတာ၄ဦးရောက်နေတာပါဟုတ်ကဲ့ဒီအကင်းတော်မှာဆိုလို့ရှိရင်အကင်းသား၄000ကျော်တော့ရှိတာအဲ့ဒီမှာအဓိကမူးစိုးရမှုတွေအဓိကများတယ်ဒီတစ်ခါကျတော့အထုပ်သားတွေကတော့များတယ်အဲ့တရားရုံးတွေကနေပြီးတော့ဒီစစ်တင်တဲ့အမှုကိုသွတ်မယ်ဟိုစနစ်တကျဒီတရားစီရင်ရေးစနစ်ကိုဒီချက်ပို့ပြီးတော့ကောင်းမွန်အောင်တရားစီရင်ရေးစနစ်ကိုပြည်ရင်ကြောင်းလေးလိုက်မယ်ဆိုလို့ရှိရင်ဒီအကျဉ်းထောင်တွေမှာလည်းဒီအကျဉ်းသားဥပဒေပြောက်ပါဒါမှသာအကျဉ်းသားတွေရဲ့ဒီခွင့်ရေးချိုးဖောက်မှုတွေကဒီအကျဉ်းထောင်တွေမှာကျွန်တော်တို့ကြောပါတော့မှာဖြစ်တယ်နောက်တစ်ခုကဒီအကျဉ်းထောင်တွေမှာကျွန်တော်တို့ဒီဖြစ်နေတဲ့ပြည်ပနိုင်ငံမှုတွေအင်းချောပါမှုအကျဉ်းထောင်တွေမှာဖြစ်နေရရောဘက်စကန်တွေမှာဖြစ်နေကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့စီကိုတိုင်ကြားကြရတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်မှလည်းရေသာလူ့ခွင့်ကော်မရှင်နဲ့ပြည်ထောင်ပြီးတော့ကျွန်တော်တို့ကစစ်ဆေးခွင့်မရှိတဲ့ပုံစံကျွန်တော်တို့ရေသာလူ့ခွင့်ကော်မရှင်ကိုတိုင်ဆက်လက်တိုင်ကြားပြီးတော့ကော်မရှင်ကတောက်ဖြစ်ပြီးတဲ့အခါမှာလူ့ခွင့်ချောပါမှုပြည်ပနိုင်ငံမှုကိုစုံစမ်းနေတာတွေရှေ့မှာတာဝန်ကြီးရှိပါတယ်နောက်ခုနကဒီကိုယ်နေဖုန်းလက်ပြောသွားတဲ့နေရာမှာကျွန်တော်တို့၆ခန့်ပြီးတော့ပြောရမယ်ဆိုရှင်စဖတ်တဲ့ကိစ္စကိုကျွန်တော်ဂရာဒီလိုက်ကြမှာဆိုလို့ရှိရင်စာအုပ်တစ်အုပ်ဖတ်ပြီးတိုင်းဆော့ရွက်ပေးရတယ်အဲဒီလိုတော့ဖတ်ပြီးရှော့ရွက်တည်ရရဟုတ်ကဲ့အချင်းစာရိတ်ကပြင်ကြောင်းလေးခုအတွက်ကဒီစာဖတ်ခြင်းကအင်မတန်မှောက်ကိုပူအပ်ပါဟုတ်ကဲ့ဒီစာဖတ်လိုက်မယ်ဆိုလို့ရှိရင်စာအနေနဲ့ကျွန်တော်တို့အခုဒီကြရည်အများကြီးရတယ်ဟုတ်ကဲ့စာဖတ်လို့စာဖတ်မယ်ဆိုလို့ရှိရင်ကဘာသက်ရမလို့ဦးဆိုတဲ့ဟိုသူရဲ့တကားလေးတွေရှိနေတာပေါ့ဗျာအဲစာဖတ်ပြီးတဲ့ခါကျတော့ဒီလိုရဲ့အချင်းစာရိတ်ကပြင်ကြောင်းလေးမျိုးဆိုလို့ရှိရင်အချင်းတောင်မှာစာချက်ချင်းကိုကျွန်တော်တို့အကောင့်ထဲပို့လို့ရတဲ့ကိစ္စပါဒီကြတဲ့ဒီဘရာဇီးနိုင်ငံမှာဆိုလို့ရှိရင်စာအုပ်ထုတ်ဖန်ရှော့ရည်ရတယ်ကလောက်ကိုအများဟိုအများဆုံးရှော့ရည်၄ရက်ထိတို့ယူလို့ကြားတဲ့အနေအထားမျိုးတွေဖြန့်ပြီးပေးထားတယ်။နောက်ခိုင်းမှာဆိုလို့ရှိရင်ခိုင်းနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်ဒီအပြင်းထောင်တွေရနေပြီးတော့အပြင်ကတက္ကသိုလ်ဆောင်ပွဲတွေဒီပလိုမာတွေဒါတွေကိုဖြေလို့ရတယ်။နောက်ဥပမာတစ်ခုအနေနဲ့ပြောရအောင်ဆိုရင်အကျဉ်းသားနဲ့အကျဉ်းသားတစ်ယောက်နဲ့သူ့ရဲ့သူ့ကိုအုပ်ချုပ်နေတဲ့ဒီပေါင်းမှုတယောက်ပေါင်းမှုတယောက်နဲ့တယောက်အတူတူပါပေါင်းမှုရှိတဲ့ခါမှာတပတ်ရှင်နဲ့ဖြစ်တယ်ဘွဲယူရတဲ့ခါမှာတပတ်ရှင်နဲ့တွားပြီးတော့ဘွဲယူရတယ်အဲဒီလိုမျိုးဘွဲပြီးတဲ့ခါမှာအချင်းတောင်မှာလာပြီးတော့ထောင်ထဲမှာဘွဲရင်းတပင်ရှင်းပါတယ်ဩဒါမျိုးတွေကိုဖန်တီးပေးရတယ်နောက်တလေဒီအိန္ဒိယမှာရှိတယ်အင်္ဂလန်တို့ဘာလို့မှဆိုရှိတယ်ထောင်ထဲမှာအချင်းသားတွေကိုပကြီးဆွဲခိုင်းတယ်ပူးထုခိုင်းတယ်ဟုတ်ကဲ့ကြားဘူးပါပြီးတဲ့ခါကျတော့ဒီပစ္စည်းတွေကိုသူတို့ကအပြင်မှာရှိတဲ့အမှုပညာရှင် celebrity တွေနိုင်ငံရေးနဲ့ပတ်သက်တဲ့ celebrity တွေနောက်ဒီစီးပွားရေးလုပ်ငန်းရှင်တွေဒီလူတွေကိုရောင်းပေးပြီးတဲ့ခါကျတော့ထောင်ထဲကအချင်းသားတွေကိုဒီပတ်သက်ပြီးပြန်ပေးတယ်အဲတော့မင်းရဲ့ပစ္စည်းကိုတော့မင်းရဲ့အမှုပညာလက်ရာကိုတော့ဘယ်ရုပ်ရှင်မင်းသားကြီးရောက်ဝယ်သွားတယ်အချင်းသားကိုနိုင်ကြတယ်သူရာဇဝတ်ကိုမကျူးလွန်ကျင်တော့ပဲလေ။အော်ငါ့ကိုဒီလူကြီးကတော့အားပေးပါလားသူ။သူ့ရဲ့စိတ်ကိုင်းဆိုင်ရာသူ့ရဲ့ကြောင်းလေးအမှုဆိုတော့အချင်းတောင်တွေသားလူတွေအဲ့လိုမျိုးဟိုဖန်တီးပေးတယ်။ဒါတွေကကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ဖန်တီးပေးလို့ရတဲ့လက်ရှိအခြေအနေမှာကိုဖန်တီးပေးလို့ရတဲ့ကိစ္စတွေ။ဟောအချင်းတစ်ခုနဲ့ကိုပြောရခြင်းမှာလည်းပါပါတယ်။ကျွန်တော်တို့ညီခဲ့တဲ့အချင်းတောင်မှာညီခဲ့တဲ့အချင်းကာလမှာတည်းကထောင်ရပါဖြစ်နေလို့ဆိုတော့တကူးလေးဒီတကူးကြီးဖြစ်တယ်။တကူးကြီးဒီညဖြစ်တယ်။ဒီလိုအနေထားမျိုးတွေကိုတင်ကြားပေးနေတဲ့လူပြိုက်လုပ်ငန်းတွေကိုတင်ကြားပေးနေတဲ့နေရာကြီးတစ်ခုဖြစ်နေတယ်။အဲထောင်ကတကယ်တော့တကယ်သူ့ပြည်ကြောင်းလေးသခိုင်းဖြစ်တယ်။သူ့ပြည်ကြောင်းလေးနေရာကြီးဖြစ်တယ်လား။ဟုတ်ကဲ့။အခုအချင်းတောင်တွေကိုဒီကျွန်တော်တို့အကြံပြုထားတဲ့အထဲမှာဆိုတော့ပါပါတယ်။ထောင်တွေမှာအသက်မွေးကြောင်းဆိုင်ရာတင်တဲ့လူတွေကိုပြီးခဲ့ခါကျတော့နောက်တစ်ခုကလှုပ်ပေါ့။အချင်းသားတွေကိုဝင်ငွေရတဲ့လုပ်ငန်းတွေမှာကာဝင်ပေးပြီးတော့အချင်းသားတွေကိုခိုင်းပေးတယ်။ကျွမ်းကျင်မှုရှိသွား။ဒီကထောက်ကြံတဲ့လုပ်သားကားတွေသူကျင်းသားတွေဟုတ်ကဲ့ဟုတ်ကဲ့ဒါအင်မတန်မှောက်ဘူးပြည်သူ့နိုင်ငံတကယ်ဒီမိုကရေစီနိုင်ငံတွေကပြည်ထောင်ရရအကျဉ်းသားတွေရဲ့လုပ်အားတွေကိုအသုံးပြုတယ်ဝင်ငွေရတဲ့လုပ်ငန်းတွေကအသုံးပြုတယ်ဆိုလို့ရှိရင်ဒီအကျဉ်းသားကိုကျွန်တော်တို့ကဝင်ငွေပေးရပါဒီအကျဉ်းရဲ့လုပ်အားကပေးရပါဟုတ်ကဲ့အကျဉ်းသားလုပ်အားကကောမျိုးကြော်ကြီးခဏလေးကျွန်တော်တို့အချိန်ရကြပါကောမျိုးကြော်ဆွေးနွေးသွားတဲ့ဟာမှာကျွန်တော်တို့
ဟိုမှတ်သားလို့ရတာပထမဆုံးအချက်ကလက်ရှိအချိန်အထိအကျဉ်းသားဥယျာဉ်နဲ့အကျဉ်းထောင်ရေအတွက်ကမမြောက်ဖြစ်နေတယ်အကျဉ်းသားတွေကတဝက်လောက်များနေတယ်50ထောင်50ခုနှစ်ဆက်လေးကမှာဒါဆိုတော့အကျဉ်းသားဥယျာဉ်များနေတယ်ဒီဟာအများဆုံး ကေးစ်တွေမှာဆိုလို့ရှိရင်အများဆုံးဖြစ်ပျက်တဲ့ဟာတွေမှာတာမန်စေတပြားလောက်မိတာနဲ့ထောင်ထဲရောက်တဲ့ဟာတွေကလည်းရှိနေတယ်အဲ့ဒီလိုလူများတွေတောင်မှုကင်းနေပုံများလာတယ်တရားကိုချော့ချဖို့လိုအပ်ကိုလိုအပ်နေပြီအဲ့အဲ့အတွက်ကကျွန်တော်တို့ဒီတရားစင်ရေးမှာမြန်ဆန်မှုလို့လည်းတိကျဖို့လို့လည်းဆိုတဲ့ဟာဖြစ်တယ်နောက်တစ်ခုကအကျဉ်းထောင်တွေထဲမှာစာပေလေ့လာမှုအဲ့တော့ကျွန်တော်စိတ်ဝင်စ
jenau ubiri sura sidoro. Tak jenau ubiri ya, ucu de thong down ngan ide si thong bai. Jenau jenau koro thong bai mo. A thong bai ni ha so so ubiri ma bade nai. Tiri jaja low nai ne, piwa low nai ne. Down ngan ya si miu sura si no. So so jenau jau de chale di alung tu tu ro miam miam lo tua pi si nai ne. U ma mo. So so jau de di Sapade kisa soe, kalo ra, jeno mian de soe uri, kura tong nian de soe kuku shide tema, nosong kang ni ma tuwa, tiri jaja betana de, jena ri dwe, sapakan di shibu, sajida di shibu, so soa, shu jeno ni ma, shim shim di jeno ni gede jeno ma lo shide, sapakun ya ba de, na ruku a jeno a song lai le jabi yo, tuto, saaro, jena uri di sapade. ดูสิดูสัมปทาเตดูสิอือแล้วสัมปทาเตดูดิโหจารย์เราอัตโนมัติเนี่ยนี่เดี๋ยวพ่นไปได้สิพ่นไปได้คําสัมปทาเตอุริกุ้งน้องเราพ่นไปได้หมดเลยดูเลยสาตะบีดูสิไอ้สาตะบีดาอุริเราสาตะบีดาอาจารย์ฤดูก็สาผัดนายอ๋อแล้วสรุปว่าเปิดเลยบ่ได้ดูสาผัดเตดูสรุปว่าก่อเยอะสุนิดเลยเชื่อว่าเชื่อเยอะเลยสรุปว่ามีเลยนะเส้นหน้าหมดเส้นหน้าหมดอะแล้ว เจ้าอุบลีเนี่ยมาตะชู่อะไรอ่ะปาบิดาดิปาบิดาดิอดีตมาตัวตัวเจ้าเราอกุยดิด้วยยาบุเจ้าเราอยู่เป็นเปียงดิด้วยสุดๆสิเจ้าเราดีใจแค่ไหนอยู่จังเนี่ยสุดทีเจ้าเราซุนนี่นี่ตัวเราเจ้าเราซุนนี่เนี่ยที่มีอาชีพอะไรบ้างอาชีพการบิดาตู้เต็นนั้นลงกันคุณเลยแล้วพูดรู้เลยเราเจ้าเนี่ยซุนนี่ตัวตัวนั้นสุดที่เจ้าเราเนี่ยมาเลสิพี่เนี่ยเลสิอารมณ์เจ้าเราอันเจ้าหนีกันเลยเจ้าเราพี่ว่าเจ้าเราอยู่อย่างเงี้ยฮะ จีนเอาเนี่ยมาไม่ได้ชอบมาเลยชอบจีนเอาแบบดูนี่ได้ว่าจะมาดูนี่ได้ชอบจีนเอาเนี่ยดีชอบจีนเอาเนี่ยดีเจ้าอุบลีเลยสิที่จะรู้ว่าอังกฤษรู้แบบแบบไหนนะโอเคเดี๋ยวมันมาลูกแบบไหนนะมันไม่ใช่เดียร์ใครจะรู้ยิ่งยุ่งกูก็รู้ด้วยไม่ยุ่งใจเลยพี่ว่าชีวิตรู้เลยไอ้เบเกอร์สาวรู้เรื่องไม่สุดท้ายสิ่งของชีวิตจีนเอาเนี่ยมาดูนี่ชื่นชื่นสุดแล้วจ้าตู้เดียร์นะเจ้าบอกนั่นคือว่าจีนอะไรบอกสุดท้ายเจ้าโอ
ဒီလိုမျိုးပြောရမိသားစုစီသွားပြီးတော့အရင်မိတွေသူ့ရဲ့အချင်းကြလခံပြစ်တယ်ဘာကြောင့်ဆိုတော့လေးလာလေးလာပြီးတော့ဒေါင်းမလို့မဖြစ်အောင်ဆိုတော့ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါလေးတွေလည်းကျွန်တော်ကဟိုထည့်သွင်းစဉ်းစားဖို့လိုတယ်လို့ကျွန်တော်ဆွေးနွေးတယ်ဟုတ်ကဲ့ကိုနေဘောရကဘယ်လိုထင်လဲဒီလက်တွေ့ထောင်ထဲမှာဖြစ်နေတဲ့အခြေအနေပေါ့နော်ဥမာဆိုရင်စာပေလေးလာခွင့်တို့စာဖတ်ခွင
ရမင်းပါရနာတော့ပြောရရင်ဒီဥပဒေကလက်တွေ့နဲ့ကိုက်ညီရဲ့ဥပဒေဖြစ်နေသေးတယ်ဘလို့မြင်လဲလက်ရှိအခြေအနေဟိုအကိုပြောတာကိုလည်းကျွန်တော်ထောက်ခံတာလေသလားဟိုကျွန်တော်တို့ဆိုရင်ကျွန်တော်တို့နိုင်ငံရေးကျင်းသားဖြစ်တယ်ပေါ့နော်နောက်ပြီးကျွန်တော်တိုက်ထဲမှာနေရတယ်ပေါ့အဲ့ကကြတော့ကျွန်တော်တို့ဟိုဘက်မှာကြတော့တခြား criminal case တွေပါတွေကိုကျွန်တော်တို့ကအဆောင်နဲ့ထားတာရှိတယ်အဲ့တော့ဟိုကျွန်တော်တက်နိုင်မြောက်လေးလာပြီလေးလာတယ်ဆိုရင်မဲ့လေအဲ့တချို့ဟိုဘက်အဲ့စောင်းနေမှာဘလို့ရဖြစ်နေလဲဗာလဲဆိုတော့တက်တက်လေးအဲ့တခြား research လုပ်တဲ့ဟိုဒါထောက်ခံပါတယ်နောက်တစ်ခုကဟိုပေါ့စာဖတ်တဲ့ဆိုတဲ့ကိစ္စမှာကျွန်တော်တို့တော့မှမနိုင်ပြောရင်တော်တော်တိုက်ယူရတာဗျကျွန်တော်နိုင်ငံရေးကျင်းသားတယောက်နေတော့မှစာဖတ်ခွင့်ရဖို့ပထမအဆင့်နေတဲ့ဒါအခုလည်းကြုံဘူးပါလိမ့်မယ်ဒါမင်းထောက်အထောက်တွေဟိုဘဖြစ်တယ်ဆိုပြီးတော့အာအကြာကြီးစစ်တယ်တခါတခါစာအုပ်ထုတ်ဖတ်ဖို့ရေးအကြာကြီးစစ်ပြီးတော့မှကျွန်တော်အချိန်လာတယ်ပြီးရင်ကျွန်တော်တို့စပြီးဟိုထောင်တဲ့ယောက်တုံးမှဆိုရင်အင်္ဂလိပ်စာလုံးဝပြင်မသွင်းဘူးအင်္ဂလိပ်စာတို့မစစ်နိုင်ဘူးဘာရေးရလဲမသိဘူးတော့မသိလို့အဲ့တော့အင်္ဂလိပ်စာပြင်မသွင်းဘူးကျွန်တော်ကအတကုံတိုက်ပွဲဝင်ရတယ်ခင်ဗျားတို့မဖတ်တတ်ဘူးကျွန်တော်ဖတ်တတ်တယ်ကျွန်တော်ဖတ်ဖို့လည်းလိုတယ်နော်ကျွန်တော်လေ့လာရမယ်အတကုံတွေဟိုတိုက်ပွဲဝင်တော့မှလည်းအင်္ဂလိပ်စာတွေပြင်သွင်းတယ်အဲ့လိုမျိုးပေါ့နောက်ပြီးစာရေးခွင့်
เนาะจนเราก็สาริผัดเลยဆိုရင်ကျွန်တော်စာရေးရေးကျင်တာမိသားစုစာရေးပြန်တချို့ထောင်းနေမှာဆိုရင်ဒါကျွန်တော်ခက်တော့မှာပေါ့เนาะချို့ထောင်းနေမှာဆိုရင်စာရက်ကိုအပိုင်းလေးပဲပေးတယ်အဲ့အပိုင်းလေးပဲမင်းတို့ရေးခွင့်ရှိတယ်ဆိုတော့ကျွန်တောမရဘူးကျွန်တော်မိသားကျွန်တော်ရေးနေအောင်ရေးမယ်နော်မပေးထားလို့လားမပေးထားလည်းမဟုတ်ဘူးနော်ပြောလို့ရေးမှညမှာဒါပါပြီးဒါပြီးဒါလေးเนาะဒါပေမဲ့အဲ့လိုမျိုးဒါကက
ဒီလိုမျိုးဆိုရင်ဒီဆောင်နဲ့အတူရလက်ထက်မှာလည်းသူကအမှန်တရားကိုမပေးရမယ်ဟာမျိုးကိုညစ်ပြီးတော့မပေးတာဗျာဒါအာနာပိုင်နဲ့တော့ဆိုင်ပါတယ်ကျွန်တော်အာနာပိုင်ကောင်းတဲ့ထောင်အာနာပိုင်နေရာတော့ဒါကကွနာစိတ်ထက်ပေါ့ဗျာငါငါလက်ကိုရောက်လာတဲ့အကျဉ်းသားဒီကောင်လေးလူဆိုးတွေတည်းမှာဒီကောင်လေးငါတို့နှိပ်ကူပါမယ်ဆိုတော့စိတ်ထက်မျိုးရှိတဲ့လူတွေထောင်အာနာပိုင်မဖြစ်သင့်ဘူးကျွန်
ဒီလိုရလူခွင့်ကိုစဉ်းစားပြီးတဲ့သူမျိုးသားနဲ့ထောင်အနာပိုင်ထဲမှာရှိတယ်နဲ့အဲ့လိုလူမျိုးတွေထောင်အနာပိုင်ထဲမှာရှိရဆိုရင်တော့အဆင်ပြေတယ်အဲ့လိုမဟုတ်တဲ့လူမျိုးတွေရှိနေရဆိုတော့အဲ့ထောင်ကတော့ပြီအဲ့ဒါကြောင့်ဆိုတော့ကျွန်တော်တို့ပြောလို့ရတာထောင်တစ်ခုနဲ့တစ်ခုအကျဉ်းသားတွေရတဲ့နိုင်ငံအကျဉ်းသားတွေဖြစ်ဖြစ်ရာဇဝမှုနဲ့ဖြစ်တခြားဟာနဲ့ဖြစ်ဖြစ်အ
ဟုတ်ပြီအမမောဥပဒေတရားကဟိုတခြားပြင်ပြီအဲ့ဥပဒေတိုင်းတွန်းတာတော့ကောင်းဆုံးတပည့်ကြီးတွန်းရမယ်ဆိုရအောင်အဲ့တော့ကျွန်တော်တို့ဒီဟိုဖုန်းခေါ်လာလို့တယောက်ရှိတယ်ပါကိုအောင်ရှိပါခင်ဗျဟယ်လိုဟယ်လိုကိုအောင်ရှိပါလားဟုတ်ပါတယ်ရှိပါတယ်ခင်ဗျပြောပါခင်ဗျကိုအောင် ဟုတ်ကဲ့ပါဘာပြောရမလဲမသိဘူး Okay, go go phone call တာလေ ဘာ များ ပြော ခြင်း လဲ မေးခွန်း ပေး ခြင်း လား ကိုဝင် ဆုံး ကျွန်တော် ပြော ခြင်း တာ က တော့ ဒီ နေ့ သမတ တရေ လွမ်းငင်း ချမ်းသာ ခွင့် ဆို တဲ့ အကြောင်း လေး ကို ဣတိယာ လေး ကို ပြော ပြ ခြင်း ਨੇ တကယ် တော့ နိုင်ငံ တ နိုင်ငံ မှာ သမတ အသိ ခြေ ရောက် ပြီး တော့ တာဝန် ထမ်း ဆောင် တယ် ဆို ရင် သမတ တိတ် က လည်း ပြော တာ တယ် လေ ဥစား ပေး လောက်ငန်း ဆယ် မှာ တရား ဥပဒေ စိုး မိုး ရေ မှန်ပါတယ် ကျေတူ ဘွား နဲ့ ဒီ လက်ရှိ ဘွား တိုးတက် ရေ ပေါ့ လုံမှု ရေး စင်း စီး ဘွား ရေ ကျေတူ ဘွား တိုးတက် ရေ ဆို တဲ့ ဣတိယာ တွေ ပေါ့ ဥစားရှိပြီးတော့ပြောထားတဲ့အတွက်ကြောင့်ဒီနေ့လွမ်းငင်းချမ်းသာခွင့်အထက်မှာဒီကျွန်တော်ကရခိုင်လူမျိုးရှိတဲ့အတွက်ကြောင့်ကျွန်တော်တို့ရခိုင်ပြည်နယ်မှာရခိုင်လူမျိုးတွေရဲ့ခေါင်းဆောင်ဒေါက်တာအေးမောင်ပေါ့ဟုတ်ကဲ့နောက်အမ်းမျိုးနေကပြည်သူ့လွှတ်တော်ကိုယ်စားလှယ်တရားဝင်ဖြစ်တယ်နောက်ပြီးတော့တိုင်းရင်းသားပါတီတွေရဲ့မိုက်ဖက်အလွန်လေးစားခံရတဲ့လူတယောက်လည်းဖြစ်တယ်ပေါ့မှန်ပါ
ti lo mo mo bo be ne se se ni da go ba chi lo lwa be da le bo le lwa ni chan da yi ti ma ba chang ma ba le bo okay ki lo di tamada de ti la de so da naingan yi tamade go u za be lwa be ya li me lo tin ne duriya ti chi ga do pye mung de bo ne o pye mung de lwa kha ni de pauk go de a lo ha myo le de bo tatiya ga do a te chi da de bo naw ko chi sa yi da kaung da de bo a di ga do tamada de ti ya ni ne နိုင်ငံ ये လောက်တက်လူတွေကိုဥစားပေလွှတ်ပေးရမယ်အထင်မှာဘာကြောင့်ဒီခိုက်ပေါင်းများစွာကဒီရေငန်ကြီးတပတ်ချိန်နှစ်ပတ်ချိန်သုံးပတ်ချိန်ဆိုတဲ့ဒီလိုပြင့်မှုတွေကိုဆွေးပြီးတော့ထားတာကိုမလွှတ်ပေးထားတာဘာကြောင့်လဲဆိုရလေးကိုအဲ့ဒါလေးကိုနည်းနည်းသိချင်ပါတယ်ခင်ဗျဟုတ်ကဲ့ကိုအောင်ရေကိုခဏလေးဖုန်းပေါ်မှာနေပြီးပါအောင်ကိုအောင်မျိုးကျော်ဒီဒီစုတင်ပါတယ်ခင်ဗျဟုတ်ကဲ့ ကိုယ်မျိုးကြောင့်ခင်ဗျဟိုဥစားဒီနိုင်ငံတော်သမ္မတရဲ့လူငယ်ချမ်းသာခွင့်အမိန့်နဲ့ပတ်သက်ပြီးတော့မှလည်းဆွေးနွေးပြီးပါအောင်ဟုတ်ကဲ့ဟိုကျွန်တော်တို့အေဒီဗီကသတင်းတင်သွင်းလိုက်တဲ့လူတွေနိုင်ငံရေးတင်တာတွေလည်းအကုန်လုံးလွတ်တယ်လို့ကျွန်တော်တို့ကြားတယ်ပေါ့နော်အကုန်လုံးလွတ်တယ်နှစ်ယောက်ကတော့ကျွန်တော်တို့တစ်ယောက်ကတော့ကျန်ခဲ့တယ်ဆက်အော်ဆန်းမှ ဒီနိုင်ငံတော်ကြောင်းဒီလိုကြောင်းမိုင်းကိုမိတ်ကြောက်ကြတယ်ဟုတ်ကဲ့နောက်ကိုအောင်ကိုထွေးကတော့နောက်မှုရှိနေလို့ကြံခဲ့တယ်ဆိုရင်ကျွန်တော်တို့ကြားပါတယ်ဒါပေမဲ့စိတ်မကောင်းစရာကကျွန်တော်တို့သမ္မတရှိသမ္မတရုံးကိုသင်းသင်းတင်သွင်းပြီးတော့မှကျွန်တော်တို့ဒီလိုရောက်တာတဲ့ဟိုဒါပေမဲ့နိုင်ငံတော်ကရောက်တာတော့သင်းသင်းထဲမှာမပါဘူးလို့မလွတ်လာဘူးပေါ့နော်အဲ့တော့ကြားပါတော့ဆိုတော့အဲ
แต่ว่าอีหม่องอ่ะอะคูอ่ะเตียยินสั่นเยกาลาขึ้นนี่ล่ะบ่เนาะเตียยินสั่นเยกาลาขึ้นนี่แหละโหตมนะลุงนี้สนับสนุนกันตัวท่องจ้าพี่ด้าตุดิโซเว้ยปกติ4 อาทิตย์เนี่ยตัว
ဟိုလွတ်ပြီးလွတ်ပြီးလို့ရတာဟုတ်ကဲ့ဟိုမှာ၄ရက်တည်းရသူကသမ္မတကဟိုဒီနေ့ဆက်လာပဲပြေးလို့ရတယ်ဟိုတရားရင်ဆိုင်နေရတဲ့သူတွေကတော့သမ္မတကြီးဦးထိကျော်တက်လာတဲ့အချိန်လုံးကလုတ်ခဲ့တဲ့ပုံစံလေးရှိပါတယ်ဟုတ်နိုင်ငံရေးသားတွေတော့အတင်းသားတွေကိုလွတ်ပေးလိုက်တယ်ပြီးတဲ့ခါကျတော့တရားရင်ဆိုင်နေရတဲ့သူတွေလက်ဗရန်တမသပိတ်နဲ့တရားရင်ဆိုင်နေတဲ့သူတွေလေယာဉ်ကြီးဆိုင်နဲ့တရားရင်ဆိုင်နေတဲ့သူတွေအဲ့ဒီသူတွေဆိုကြတော့တရားရုံးတွေမှာသူကပြစ်ဒဏ်ကိုဒီအမှုကိုပတ်လက်ပေးတဲ့သူဥပဒေကြောင့်ရအမှုကိုပတ်လက်လိုက်တဲ့ပုံစံမျိုးတွေကတရားရုံးတွေကဆက်ပြီးတော့ဟိုဆောင်ရရမယ်ကိစ္စပါအဲ့တော့အခုလဲကျွန်တော်တို့နိုင်ငံရေးသား200လောက်တရားရင်ဆိုင်နေရတာရှိပါတယ်နိုင်ငံရေးပြစ်မှုတွေနဲ့တရားနိုင်ငံရေးပြစ်မှုတွေနဲ့တရားရင်ဆိုင်နေရတာ200ဝန်းကျင်လောက်ဟောကျွန်တော်တို့စီရင်ရရှိနေပါတယ်အဲ့ဒီသူတွေကိုလည်းကျွန်တော်ဒီဟိုနိုင်ငံတော်တမနာကနေပြီးတော့တရားရုံးတွေကနေတစ်ထင်သူရဲ့ဥပဒေအရဥပဒေကြောင်းအရဒီတရားရုံးတွေမှာအမှုတွေကိုပတ်လက်တာမျိုးတွေလုပ်လို့ရပါတယ်အဲ့လိုမျိုးတွေလုပ်ပေးလိမ့်မယ်လို့လည်းကျွန်တော်ပြောလင်းပါတယ်ဟုတ်ကဲ့ဒီကနေ့မှာဘောမျိုးကြောင့်တခုဆက်ပြီးတော့ကျွန်တော်မေးချင်တာပေါ့နော်အခုကျွန်တော်တို့ဒီလက်ရှိအစိုးရတဲ့လက်ထက်မှာနိုင်ငံရေးကျင်းသားဖြစ်ချင်းမဖြစ်ချင်းပေါ့လေဒါလည်းပဲဟိုဒီအဓိပ္ပာယ်ဖွင့်ဆိုချက်ရအရင်အစိုးရတခြားလုံးဝအထီးကတော့ဟိုအစဉ်ပြေသလိုမျိုးဟိုထင်ရတာပါတို့တော့လေခုလက်ရှိအစိုးရမှာလည်းလွတ်တော်ထဲမှာရောအစိုးရအကြီးအကဲတွေကဆိုအကောလုံးရင်းနိုင်ငံရေးကျင်းသားအဟောင်းတွေကြီးပဲလို့ပြောလို့ရတယ်ဒီဆိုတဲ့ခါကျတော့အဲ့ဒီအသိပ္ပယ်ဖွင့်ဆိုချက်မှာရောဝိဝါဒကွဲစရာတွေများအခုလက်ရှိအခြေအနေကနိုင်ငံရေးအခြေအနေဖြစ်နိုင်လားဟုတ်ကဲ့ဟိုနိုင်ငံရေးကျင်းသားအသိပ္ပယ်ဖွင့်ဆိုချက်ကကျွန်တော်တို့ဒီရက်ဆက်ဖွင့်စည်းတွေကျွန်တော်တို့ဒီဒီပါဝင်ဟိုရက်ဆက်ဖွင့်စည်းတွေအဲ့ဒီအချိန်လုံးကတော့လူသားဒီမိုကရေစီဖွင့်ချက်ကကောင်းဆောင်ပိုင်းတွေဟိုတူပါတယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီအချိန်လုံးကပြည်တော်ကိုယ်စားလှယ်တချို့လည်းပါတယ်သူတို့တွေနဲ့ကျွန်တော်တို့ဖွင့်ဆိုထားတဲ့အသေးပဲဖွင့်ဆိုချက်တွေရှိပါတယ်အဲ့တော့ဒီအသေးပဲဖွင့်ဆိုချက်ကိုဟိုလွတ်တော်မှာစနစ်တကျဆွေးနွေးတိုင်ပင်ပြီးတော့ဖြုတ်တင်တာဖြုတ်ချတင်တာဖြစ်ပြီးတော့တိကျခိုင်မာတဲ့နိုင်ငံရေးကျင်းသားအသေးပဲဖွင့်ဆိုချက်တစ်ခုဖွင့်လာဖို့အတွက်လက်ရှိလွတ်တော်ရောလက်ရှိအစိုးရကိုရောကျွန်တော်တို့ကတောင်းနဲ့တောင်းဆိုထားပါတယ်ဟိုမိတ္တရက်ခံမိတ္တရက်ခံပါတယ်အခုဒီကနေလည်းဖြတ်ပြီးတော့ကျွန်တော်တို့နိုင်ငံချင်းသားအိဗုခွန်တို့ရဲ့တခုတိတိကျကျခံရမှာထွက်လာဖို့အတွက်အတွက်တော်နဲ့အစိုးရကတာဝန်ယူတောင်းရပေးပါလို့ကျွန်တော်ဒီနေရာလေးရဲ့ဖြတ်စ်လို့ဖြစ်တယ်ဆက်ကြပါဟုတ်ကဲ့ကိုကော်မြူတီလိုင်းပေါ်မှာခဏလေးနေပြပါအောင်ခင်ဗျာကျွန်တော်ဆက်ပြီးတော့ဟိုကျွန်တော်တို့ဟိုဆွေးနွေးနေတာပေါ့လေကျွန်တော်နောက်ထပ်မေးတဲ့လူလည်းရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့ဒီကျွန်တော်ခဏ ABB ကထုတ်ပြန်ထားတဲ့အစီရင်ခံစာပေါ့သူတို့အကြံပြုချက်မှာအချင်းတော်ပြပြပြောင်းလိုက်ရတဲ့သူတို့သွားတဲ့အခါမှာ Ministry of Justice ဆိုပြီးတော့ထားရှိဖို့လိုလာဒါဘာလဲဆိုတော့အခုလက်ရှိကဒီရဲတပ်ဖွဲ့ကပြည်တဲ့အောက်မှာရှိနေတယ်မှာတကယ်တော့ရဲတပ်ဖွဲ့ဒီတရားစီရင်ရေးဝန်ကြီးဌာနလားဘယ်လိုခေါ်ရမလဲတရားဥပဒေရဝန်ကြီးဌာနလားအဲ့ဒီအောက်မှာရှိရမယ်ဆိုတော့အဲ့ဒီခါမရှိသေးဘူးကျွန်တော်တို့ကတကယ်ဟိုဟိုအဲ့ဒီလိုမျိုးဝန်ကြီးဌာနမရှိသေးတဲ့အတွက်ကြောင့်တရားစီရင်ပိုင်းမှာလွတ်လပ်မှုအားနည်းတယ်ဆိုပြီးတော့မှထောက်ပြထားတယ်ဆိုတော့အဲ့ဒါကလည်းခဏနေကြရင်ကိုအောင်မျိုးကျော်ကိုကျွန်တော်တို့ဆွေးနွေးမှာအဲ့တော့ဒီဝန်ကြီးဌာနအဲ့လိုအသစ်တစ်ခုရှိဖို့လိုအပ်တယ်လို့ကိုနေမောလာတို့ဆွေးနွေးမှုတွေထဲမှာကြားဘူးတာရှိလားအဲကျွန်တော်ကတောက်ခံတယ်အဲ့ဒီဟာတော့ဘာလို့ဆိုတော့ဟိုဟာကပြည်ရေးအောက်မှာပဲသူကဟိုရှိနေတာပေါ့နော်ဟိုဟာရဲဌာနပါနေတယ်ဟိုက Ministry of Justice ဒီကောင်ကတရားစီရင်ရေးကတီးကြောက်လွတ်လပ်ပြီးတော့လွတ်လပ်ပြီးတရားစီရင်ရေးဆိုင်ရာကိစ္စတွေမှာလည်းလုပ်စရာတွေအများကြီးတကယ်ကိုတရားမျှတမှုရှိဖို့ဆိုတာဒီတိုင်းလွတ်တာလို့မရဘူးကျွန်တော်တို့ရှိမှာမန်တိုင်းသုံးခုကြည့်မယ်ဆိုရင်လည်းဟိုတော်တော်လေးကိုပြင်ရခက်ပြီးတော့ပြက်နေတာအဲ့တရားစီရင်မှာအားနေဆိုမှန်နိုင်ပဲပေါ့နော်အဲ့တော့ကျွန်တော်ကတော့ Ministry of Justice ဆိုတာမျိုးရှိပြီးတော့လုံတင်လုံရတဲ့လုပ်တွေကိုအဲ့ Ministry ကနေပြီးတော့ focus ပေါ့နော်တကယ်ကိုတောင်းယူပြီးတော့ဆောင်ရွက်ဆိုအဲ့လိုဖြစ်လာတယ်ဆိုလို့ရှိရင်အကျဉ်းတော်အားလုံးကလည်းအဲ့ဒီဝန်ကြီးဌာနအောက်မှာအားလုံးတည်တံ့ရှိသွားမယ်ဆိုတဲ့သဘောမျိုးအဲ့တော့တရားရေးမှန်နိုင်ပုံမှာထပ်ပြီးတော့ထိရောက်တဲ့ထိန်းချုပ်မှုတွေပေါ့နော်ဒီအခုကမှန်တိုင်းပြောမယ်ဆိုရင်ကျွန်တော်တို့ကအုတ်ချုပ်ရေးမှန်နိုင်ရှိတယ်ဗျာနောက်ပြီးတော့ခုနကအုပ်ဝိပေးမှန်တယ်ရှိတယ်ဒါပေမဲ့တရားရေးမှန်တယ်ကိုကျွန်တော်တို့ကထိန်းချောင်းတဲ့ခါမှာတော်တော်လေးကိုအားနေတယ်ပေါ့နော်အားနေတယ်အဲ့တော့လွတ်တော်အနေနဲ့ကတော့လွတ်တော်အပိုင်းကခုနကပြောကောမဒီပိုင်းညာရှိတယ်ဆိုတော့ဒီတရားဥပဒေစိုးမိုးရေးနဲ့ပတ်သက်တဲ့ကောမဒီကျွန်တော်တို့မှာရှိတယ်သူရေးရကောရေးရကောမဒီရှိတယ်ရှိတယ်အဲ့တော့အဲ့ရနေပြီးတော့ကျွန်တော်ထိန်းချောင်းမှုကိုစ조사တာရှိတယ်စ조사နေကြတယ်ပေါ့နော်ဟိုဝင်ရောက်ဆက်ဖက်လို့တော့မရောက်တော့တချို့ကအကြံပြုတာတွေတွားချက်ရှက်ပြီးတော့ကျွန်တော်တို့နားထောင်တာတွေဒါတွေကျွန်တော်တို့လုပ်နေတာရှိတယ်နောက်ကျွန်တော်တို့ရန်ကုန်တိုင်းမှာဆိုရင်လည်းအဲ့ကောမဒီကတရားရုံးတွေကိုလိုက်ပြီးတော့လိုအပ်ချက်တွေလည်းဖြည့်ဆည်းပေးလို့ခုနကမတရားမှုတွေရှိရင်လည်းဒါဖန်ဟိုဟာဖြစ်တာမျိုးအဲ့တော့အုပ်ချုပ်ရေးပိုင်းရောဒီတရားဥပဒေစိုးမိုးရေးကိုဘယ်လိုမျိုးချက်ကန်ဘယ်လန့်စ်လုပ်မလဲ။ကျွန်တော်ထင်တာကျွန်တော်မြင်တာတော့အဲ့လို Ministry of Justice ဆိုတာမျိုးတကယ်တမ်းရှိနေလိုက်တယ်ဆိုရင်တော့သူကနေလှမ်းပြီးတော့ချက်ကန်ဘယ်လန့်စ်လုပ်တဲ့ပုံစံမျိုးတွေပို့ပြီးတော့အားကောင်းမယ်ပေါ့။အဲ့တော့လွတ်တော်ရောဒီဘက်ကရောလွတ်တော်ရောဒီဘက်အုပ်ချုပ်ရေးမှန်တယ်ရောနှစ်ခုလုံးကပါဒါချက်ကန်ဘယ်လန့်စ်ကောင်းအောင်လုပ်နိုင်မယ်ဆိုမှဒီကောင်ကြီးကပို့ပြီးတော့အဆင်ပြေမှာပေါ့ဟုတ်ဆိုအုံးနေကြောအဲ့ဒီအပေါ်မှာအဲ့ဒီစဉ်းစားမှုပေါ့လေဘာဖြစ်လို့ကျွန်တော်တို့
di lesi suwa dari suwa mete telabi e cema jono ru diremi jana rima jono mi aji jana jono ru lukui e shiniri jono ka nengai jena hauni mi biro truwa te hau te ge lulare pisi jene wuni tana ade te ku pwewu dama me lesi pwesi bonya ka pwewu mi abia ade te ku wuni tana doa fix lo dale te bom yula ma hou do lulu do shoa lo lulu yale te bom shiri bajo lesi suwa ade le tema wuni tana le pelai dale shira pa lai dale shira ဆိုတော့အဲ့လိုဖြစ်သွားမယ်ဆိုရင်အချင်းနောင်တွေကဒီ Ministry of Justice အောက်ရောက်သွားရင်ပူကောင်းလာမယ်လို့အဲ့ပုံစံမျိုးဆိုရင်ပို့ပြီးတော့ဟိုအုပ်ချုပ်ရေးနဲ့တရားစီရင်ရေးမှာခွဲခြားမှုတိတိတန်တန်ဖြစ်သွားလွတ်လပ်လပ်ဖြစ်သွားတယ်ဆိုတာမျိုးဟိုဖြစ်နိုင်နေရှိလားအဲ့ဒီကျွန်တော်ထောက်ခံပါဘာလို့လွတ်လပ်လွတ်လပ်ရှိသွားတဲ့အခါကျလို့ရှိရင်အဲ့ဆိုတော့ပြောဒီကတော့ကျွန်တော်တို့ခုဖြစ်ပေါ်နေတဲ့ပြဿနာအများစုအားလုံးကဟိုကျွန်တော်ပရိပခ ဒီတရားမမျှတာလေသူကနောက်တော့ကလူကလောဘပေါ့ဟုတ်ကဲ့ဂရီဗန့်ဆိုတော့သူကနင့်နာမှုဆိုပြောတယ်အဲ့တော့လူတယောက်ရဲ့နင့်နာမှုကနောက်တယောက်ရဲ့နင့်နာမှုနဲ့ထိတဲ့ဖြစ်တဲ့ခါကျတော့ဒီပြိပခါဖြစ်တော့ဒီအရာတွေကိုဖြည့်ရှင်းပေးပြီးမဖြည့်ရှင်းလို့မရအမှုဖြစ်တယ်အမှုဖြစ်တဲ့ခါကျတော့တရားဆိုရင်တရားဆိုရင်ထောင်းနေအောင်ဆိုအဲ့ဒီလိုဖြစ်တဲ့ခါအကျဉ်းတော့ဒဲဟိုကိစ္စတွေ
to keep saying, Machano, baby, but the baby, two, the knee, two, me again, two, me, but two, a dime, two, follow, see, since I see, Tambia, Tana Bondo, like, down with PCM, and Tana, the cool machine. So I did, then the kind of like, I don't know, you know, die, oh, Tambia was even the Yoshi Jin Shimshi, you saw in a chinese, so that I'm Machano, General, who totally Kakao, Kakao. ဒီစားနိုင်ငံဒီမှာပြည်သူတွေရဲ့တိုင်ကြားဆိုင်မှာဌာနရှိပြီးရောအခုကျွန်တော်မီဒီယာအတော်များများမှာဒီပြင်လည်းအဲဒီကအာပေါ့ဆိုအဲဒီကအဲဒီကနာပေးစာဆိုတာရှိတယ်အဲ့တော့ချိုးရမယ်ဆိုရင်ဒီဟာတွေဖြည့်ရှင်းပေးတယ်ဆိုရင်ကျွန်တော်အချင်းတော်ဦးအချင်းတော်လည်းမရောက်တော့အချင်းတော်လည်းလူနေတော့မယ်အနေအထားဖြစ်တော့အချင်းတော်တွေမှာထပ် โอเคโกโกမျိုးကြော်ရေနောက်ဆုံးဒီမင်းစထရီအော့ဖ်ဂျက်စတစ်ရဲ့အိုင်ဒီယာပေါ်မှာဒါအေဘီဘီမှာလည်းပါပါတယ်ဘယ်လိုသဘောရတယ်ခင်ဗျဟုတ်ကဲ့အဲကြောင့်လဲဆိုတော့ကျွန်တော်နိုင်ငံမှာ1986ခုနှစ်တရားရေးဝင်ကြီးဌာနဆိုတာရှိပါတယ်အဲ့တော့အကျဉ်းဥပဒေဌာနဒီတရားရေးဝင်ကြီးဌာနရဲ့လက်အောက်မှာအဲ့ချိန်တုန်းကအကျဉ်းဌာနကွဲဆိုတဲ့နာမည်နဲ့1986ခုနှစ်တရားရေးဝင်ကြီးဌာနရဲ
ဒီဒီအောက်ထဲထည့်လိုက်တာအဲ့တော့တကယ်တမ်းကတော့တရားရင်ဆန်တာကဖွက်တင်ပါဒါပေမဲ့ကျွန်တော်တို့စီမှာဖွက်ပြီးပုံညာတစ်ခုပဲကျွန်တော်တို့သွားပြီးတော့စိုးရင်စီကဖြစ်နေတာအဲ့ဒါပါဗျာဒါလည်းဆိုတော့ကာကွယ်ရေးဦးစီးချုပ်စီလက်နက်ကင်တပ်ဖွဲ့ဝင်တပ်ဖွဲ့များအားလုံးကြီးရဲ့ဖြစ်တယ်ဟုတ်ကဲ့ဆိုတော့တစ်ချက်ကသွားပြီးတော့အကန့်အသတ်လာဖြစ်နေတော့ကျင်းဦးစီးတို့ကလက်နက်ကင်တ
ပေါ်မှာအထက်ကရွှေ့တော့ပတ်ဖြစ်နေကြတော့ကျွန်တော်တို့ကကိုနေမျိုးကြော်ကိုနေမျိုးကြော်ကျေးဇူးများရေးတက်မှာအချိန်ကြောက်မှာကျွန်တော်တို့ RFAS နေနေညမေးပြဆေးကိုစီစဉ်ရတဲ့ဒီမှာလည်းပြီးဆုံးပါပြီစနေနေညရေကျွန်တော်တို့ရေဒီယိုအစီအစဉ်တွေ Facebook မှာ live လို့နဲ့အစီအစဉ်တွေလည်းဆက်ကမိုင်းအတွင်းမှာပြီးဆုံးတော့မှာဖြစ်ပါတယ်ကျေးဇူးအထူးတင်ရှိပါတယ်မင်္ဂလာညချမ်းပါခင်ဗျာ